Namo Tathā Bhagavato Arahato Namadhyam Buddhaṃ. Namo Tathā Bhagavato Arahato Namadhyam Buddhaṃ. Namo Tathā Bhagavato အဲ့တော့ဒီနေ့ရသဝပရိကဟောတန်သာမိပေါ့နော်အဲ့တော့သာမိကာရက6ပါးပြည့်သွားပေါ့နော်ကာရက6ပါးကိုအမိမှတ်တဲ့ကတုကာရကကမ္မကာရကကရဏကာရကသမဏနာကာရကအဝရဏကာရကဩကာသကာရကအရိဟာနဲ့ဆိုင်တဲ့ဆိုင်တဲ့ကာရကအမိပေးတာတွေပြည့်သွားပေါ့နော်အမိပြီးတော့အကာရကရဲ့အမိတွေသူအခုသွားတော့မှာပေါ့နော်အကာရကအမိတွေဝိပတ်သက်တာတွေဒါတွေသွားတော့မယ်အဲ့ဒါဆိုလို့ရှိရင်ယသဝပရိကဟောတန်သာမိအဲ့တော့သာမိဆိုတဲ့အကာရကိုသူအရင်ဆိုသွားပြီပေါ့နော်ယသဝပရိကဟောတန်သာမိယသဝပရိကဟောတန်သာမိသင်ညာဟောတိသာမိသင်ညာဟောတိဒါဝုဒီပေါ့နော်အဲ့တော့ယသဝပရိကဟောသူအတိုက်ပဲတန်ကိုကြလို့ရှိရင်တော့တန်ကိုတန်အတိုက်ပဲသာမိကိုကြတော့သာမိသင်ညာဟောတိဆိုပြီးတော့သူ့စင်ကိုပဲဝိတုဥတီဖွင့်သွားပါပေါ့နော်တသဘေခုနောပတိဝီသောတသဘေခုနောကတောတသဘေခုနောစီဝရံအတနောမုခံတော့ပိုင်ရှင်နေပေါ့နော်ပိုင်ရှင်သာမိပေါ့နော်သာမိအိစနေနာကောတော်အမိသမေစတ္တိတဲ့အဲ့တော့ဓမ္မိုက်တော်နဲ့ကအယုံစုပါဠိဆိုလိုက်ပါဦးဒီတော့ကိုတတိတော့အယုံစုလိုက်မယ်ဗျာအော်ဟုတ်ဟဲ့ဆိုတော့ကျမဗျာယတဝါပရိကဟောတန်သာမိယတဝါပရိကဟောတန်သာမိတဉ္ဉဟောတိတတဘိက္ခုနောပတိဝီသောတတဘိက္ခုနောပတ္တောတတဘိက္ခုနောစီဝရံအတနောမုကံသာမိဣတနိနာကုတောသာမိသမေစတ္တိသာမိသမေစတ္တိတဲ့အဲ့တော့သူကအဲ့လိမ့်ပဲအဲ့တော့ပစ္စည်းရဲ့ပိုင်ရှင်ကိုသာမိပစ္စည်းရဲ့ပိုင်ရှင်ပေါ့နော်အရာဝတ္ထုရဲ့ပိုင်ရှင်ပေါ့နော်ပစ္စည်းတင်မဟုတ်ပေါ့တခြားဥစ္စာတွေပိုင်ရှင်ကိုသာမီလို့အမည်မှတ်တယ်လို့ဒီလိုမှန်ပေါ့နော်အဲ့တော့အဲ့လက်သွားလိုက်အောင်ယတဝပရိကဟောတန်သာမီယတဝအချင်းဥစ္စာရှင်ဤလီပရိကဟောသိသိအပ်သောဥစ္စာတိတန်ထိုသိသိတန်ထိုဥစ္စာရှင်သည်သာမီမီသည်ဟောတိဖြစ်၏တဲ့အဲ့တော့ဒါလို့ကိုသုတ်စင်ကိုပေးတဲ့အတွက်ကြောင့်သုံးတယ်အဲ့တော့ဝုဒ္ဓိပေးမယ်ပေါ့နော်ယသဝအကျင့်ဥစ္စာရှင်ဤလီပရိကဟောသိသိအပ်သောဥစ္စာတည်းတဲ့တန်သိသိအပ်သောဥစ္စာတည်းတဲ့တန်ထိုဥစ္စာရှင်သည်သာမီသင်ညာသာမီမရှိသည်ဟောတိဖြစ်၏အဲ့တော့ဥဒ္ဒဟာတို့အနဲ့သွားအောင်တသဘေခုနောထိုယဟန်ဤပတိဝီသောအဖို့တသဘေခုနောထိုယဟန်ဤပတ္တောတပိတသဘိက္ခုနောထိုယဟံဤစီဝရံသင်္ကံအတ္တနောမိမိဤမုခံမျက်နာမုခံမျက်နာသာမိအိစနေနာကောတောသာမိဟူသောဤအမိကိုမှတ်ခြင်းဖြင့်ဤမိကိုပြုခြင်းဖြင့်တူတူပဲပေါ့နော်ကောထောကောအပ်သောအဘယ်ကျိုးရှိပါသည်နိသာမိသမေစတ္တိသာမိသမေစတ္တိဟူသောသို့၌သာမိဟုခေါ်ဝါရခြင်းအကျိုးရှိ၏အဲ့တော့တိုင်းတော်ရင်းမြေအနက်ဆိုအောင်တမိုင်တမဗျာသတဝါပရိကဟောတံသာမိသတဝါအကျင့်ဥစ္စာရှင်ဤလေပရိကဟောသိသိအပ်သောဥစ္စာသည်တန်ထိုဥစ္စာရှင်သည်သာမိသာမိမိသည်ဟောတိဖြစ်၏သတဝါအကျင့်ဥစ္စာရှင်ဤလေပရိကဟောသိသိအပ်သောဥစ္စာသည်တန်ထိုဥစ္စာရှင်သည်သာမိတဉ္ဉံသာမိအမိရှိသည်ဟောတိဖြစ်၏တတဘိက္ခုနောထိုယဟံဤပတိဝီသောအဖို့တတဘိက္ခုနောထိုယဟံဤပတ္တောတပိတတဘိက္ခုနောထိုယဟံဤစီဝရံတင်ငံအတနောမိမိဤမုခံမျက်နှာသာမိအိစနေနသာမိဟူသောဤမိကိုပြခြင်းဖြင့်ကုထောအဘယ်အကျိုးရှိသနည်းသာမိသမိန်စတ္တိသာမိသမိန်စတ္တိ၃၌
ตามีหูขอจีนอจูชีอีแบบเนี้ยจุสิบอแล้วถ้าสมมติเนี่ยถ้ายาดาวบริกาโฮแต่แกเรายาดาอุตสาหเช่นแบบบริกาโฮว่าตัวไปเนี่ยอุตสาบอเอล่าที่นั่นยังกับประตูตัวสวยได้ด้วยยากูไปตัวสวยรับเนาะยากูตัวจะแต่ทุกอุตสาหเช่นดีไปเอล่าอุตสาหเช่นกูบ้านมีไม่มาเลยสมมติเนี่ยตามีบอตามีลูกขอรับเนาะตามีรู้มีไม่มายาดาวบริกาแต่ตามีเอล่าดาร์ว่าตัวกูเพื่อนรับเนาะยาดาวบริกาแต่ตามีเป็นเนี่ยฮอดีดูดูแบบบ้ามาจะชาบโลทีดูโอ้อันยายพูดอะไรมาอู้ตัวใดแบบบ้ามาทุ่ยๆมาพูดถามว่าเนาะแล้วด้านหน้าเบคุนอ่ะเป็ดดีวีดอเลยด้านหน้าเบคุนอ่ะทุ่ยยังเป็ดดีวีดอพูดนะด้านหน้าเบคุนอ่ะสุดาดียาด้าว้าวยาลาเว้ยเนาะยาด้าว้าวเว้ยบริกฮอดีดีมาสุดๆเป็ดดีวีดอว่ะบริกฮอดเว้ยแล้วอันนี้อันด้วยจังเป็ดดูกูมีแม่มาเลยสุดๆด้านหน้าเบคุนอ่ะกูด้านหน้าเบคุนอ่ะกูมีแม่มาตาเบคุณเนาะเป็ดดองมาสูรุษเนี่ยตาเบคุณเนาะดียาตาวาเว้ยไอ้ยาด้วยเนาะดาอุตสาหเช่นแบบเนาะเราบริโภคดีบาลสูรุษเนี่ยเป็ดดองเว้ยไอ้ยาด้วยเนาะไอ้ยาด้วยเนาะตาเบคุณเนาะฮะตาตามีมีแม่มาบ่ตาเบคุณเนาะสิวแรงสูรุษทุกอย่างอุตสาหสูรุษเนี่ยทุกอย่างเด้งแรงสูรุษเนี่ยยาตาวาสูราดีตาเบคุณเนาะเว้ยบริโภคดีสิวแรงเว้ยเราตาเบคุณเนาะกูตามีมีแม่มาบ่เนาะอันนั้นมุขการสูรุษเนี่ยอันนั้นดีจัลลาวานะทุรุเบจิมบุกุยบริโกดีสิอันโลอุซาด้วยทั้งตุยัดโอซาเวปอนะตบอดียังกะอันนี้อันด้วยจังทีมาอันนั้นดีจัลลาวานะทุเรมุขการดีบริโกโฮเวอันนี้อันด้วยจังที่อันนั้นกูอันนั้นกูตามีมีแม่มาปอนะเราตามีมีแม่ได้ที่ปัจจุบันสูรุษเนี่ยตามีเดมิสัตติตุมาตามีลูกโฮเวอันเนี่ยจูชิบาร์เร่เนี่ยเราลิมเบอันเดဒီစီပိုင်ရှင်ကိုတာမီလို့အမည်မဲ့တယ်ဆိုလိုတာကအချင်းချို့ဆိုလို့ရှိရင်ပိုင်ရှင်ကိုတာမီအမည်မဲ့တယ်ပိုင်ရှင်ဖြစ်တဲ့တာမီအမည်မဲ့တယ်လို့အဲ့လိုမှန်းလည်ပြီးရောအဲ့တော့ယတ်လာဝါဆိုတဲ့အဲ့ဒီဝါသရာလေးရကြတော့အနုအ내အထူးတမျိုးကိုကြံဆတဲ့အထန္တရဝိကပနအ내ရှိတဲ့အတွက်ကြောင့်အဲ့ဒီဝါသရာကကြတော့ဥစ္စာရှင်မဟုတ်တော့လည်းပဲဥစ္စာနဲ့ဥစ္စာရှင်မှာဆိုလို့ရှိရင်ဥစ္စာရှင်ကိုတာမီအမည်မဲ့တာပေါ့အဲ့ဒီသဘောမဟုတ်တဲ့တခြားသောနေရာမှာလည်းပဲတာမီအမိမှတ်ပါသေးတယ်တဲ့အဲ့ဒါဆိုလို့ရှိရင်ဒါဆိုလို့ရှိရင်တာမီမိမှတ်တဲ့ပုံစံသွားအောင်တသဘေခုနောဆိုလို့ရှိရင်ဘေခုနောပဲသွားလိုက်အောင်ပေါ့နော်တသရာဒီသတသလာရပြီလားပဲဆိုတော့ဘေခုနောမှာဆိုကြလို့ဘေခုလေးတင်မယ်ဒီသုံးနဲ့တာမီအမိမှတ်မယ်မိမှတ်ပြီဆိုလို့ရှိရင်သဝိဘတ်ကိုနောပြူရမယ်အဲ့တော့သဝိဘတ်သက်တာကြတော့တာမိသမေသတိနဲ့သုံးမယ်အဲ့တော့ကာရကရဲ့သဘောတရားသည်အမိမှတ်တာနဲ့အမိမှတ်တာနဲ့ဝိဘတ်သက်တာအဲ့တော့အမိမှတ်တာကြတော့ဒီမှာအကာရကအမိဖြစ်သွားပြီပေါ့နော်ယသဝပရိကောတန်တမိနဲ့တာမိမြတ်အမိမှတ်မယ်အဲ့ဒီတာမိအ내မှာသတိဝိဘတ်သက်ခြင်းတော့ဘာသူနဲ့သက်မှာလဲဆိုလို့ရှိရင်တာမိသမေသတိသုံးနဲ့သက်မယ်အဲ့တော့ကဲကိုရတော့ဆိုအောင်အကူရတော့ရှိရှိပါတယ်ဟုတ်အဲ့တော့ဘိက္ခုနောကိုတွေ့အောင်တင်ပါဗျာဘိက္ခုနောကိုဘိက္ခုတ္တာတိယတ္တဝါပရိဂဟောတန်တာမီဟုသောတုတ်ဖြင့်ဘိက္ခုကိုတာမီအမိမဲ့ဤဝိနေပေသောကြောင့်တာမီသမေသတိတုတ်ဖြင့်အာတာမီအနေ၌သတိဧကဝတာဝိဘတ်တဲ့ဤဝနုဝနာဇလဟုသောတုတ်ဖြင့်ဥကိုလာအမိမဲ့ဇလတော်တတနောဝဟုတော်တုတ်ဖြင့်အလနောက်တကိုနောပြုဘိက္ခုနောကပြီးပါဗျာဘိက္ခုနောကပြီးအဲ့တော့တမိုက်တွင်နေစုလိုက်တစ်ခေါက်ကျွတ်တွေ့အောင်ကျမဗျာဘိက္ခုနောဘိက္ခုနောကိုဘိက္ခုလင်တိယတ္တဝါပရိစ္ဆောတံတာမီဟုတော်တုတ်ဖြင့်ဘိက္ခုကိုတာမီအမိမဲ့ဒီလိုရအနာပိသောကြောင့်သာမိသမေသတိဟုသောတုတ်ဖြင့်သာမိအနေ၌သတိဧကောတာဝိပတ်သက်ဤဝနုဝနာသနာဟုသောတုတ်ဖြင့်ဥကိုလအမိမေသာလာတော်တတနောဝဟုသောတုတ်ဖြင့်သာဝိပတ်ကိုနောပြုဘိက္ခုနောကပြီပါဗျာဘိက္ခုနောကဒီပေါ့အဲ့ဒါဆိုလို့ရှင်တတဘိက္ခုနောပฏิဝီသောလေဒါဘိက္ခုနောဘိက္ခုနောပဲတသဘိက္ခုနောပတ်တော့လဲဘိက္ခုနောတသဘိက္ခုနောစီဝါဒနဲ့ဘိက္ခုနောပဲအဲ့တော့ဘိက္ခုရပြီဆိုလို့ရှင်အကုန်လုံးရုပ်တက်တူတူဖ
ဖြစ်သွားပြီပေါ့နော်ဒီသုံးနဲ့သာမီအမည်မှတ်ပြီးတော့သာမီသမီးစတိသုံးနဲ့စတိဝိပတ်သက်မယ်။နောက်အတ္တနောမူခံအတ္တနောမူခံပါဆိုလို့ရှိရင်အတ္တကိုဟာယတဝါနဲ့ယတဝါအရာအတ္တနောပဲပရိဂဟောအရာမူခံပဲပေါ့နော်။အဲ့တော့အဲ့ဒီမှာအတ္တကိုသာမီအမည်မှတ်မှာပေါ့။သာမီအမည်မှတ်မှာအဲ့တော့ဒီမိုင်းတော်ကြီးမြန်အတ္တနောတွေ့အောင်ဒီမိုင်းဒီမှာဗျာအတ္တနောကိုအတ္တဟုရင်ဒီယတဝါပရိဂဟောတံသာမီသောတုံးဖြင့်အတ္တကိုသာမီအမည်မှတ်ဤဟု၍အနက်ပေးသောကြောင့်သာမီသမိဆတ်ထူသောတုံးဖြင့်သာမီအနက်၌ဆတ်ထီဧကဝေါသာဝိဘတ်သက်သတ္တနောသောတုံးဖြင့်အတ္တနောသာဝိဘတ်ကိုနောပြုအတ္တနောကပြီးပါဗျာအတ္တနောကပြီးအတ္တနောကပြီးအဲ့တော့အကိုရနာတခေါက်ဆိုလိုက်ပါဦးအတ္တနောကိုဒီမှာဗျာအတ္တနောကိုအတ္တတရာတိယတဝါပရိဂဟောတန်တာမိဟူသောတုတ်ဖြင့်အတ္တတရာကိုတာမိအမိမှက်ဤဝေနပေသောကြောင့်တာမိသမေစတ္တိဟူသောတုတ်ဖြင့်တာမိနဲ့၌စတ္တိဧကဝတာဝိဘတ်သက်တတနောဟူသောတုတ်ဖြင့်အတ္တတရာသောတကိုနောပြုအတ္တနောကပြီးပါဗျာအတ္တနောကပြီးအဲ့တော့ဒီမှာသတ္တနောလေးကဟိုအတ္တတရဏောမှာရှိတဲ့တောက်ဝိဘတ်ကိုနောပြုတယ်ဆိုတာလေးကိုပြန်ပြီးတော့တတိယပါနော်အဲ့တော့ဒေဝနဲ့ဧတောကတော့ तू မပြဘူးဟိုဟိုဒီမှာပြတဲ့အထက်ကိုမပါဘူးဟိုဟိုဒီကိုပြတဲ့အထက်မှာမပါဘူးမပါပါမယ်အဲ့ဒါကအစကဒီဝါဒရာနဲ့အထန္တရာဝိကအနက်ရှိတဲ့ဝါဒရာလေးကဒီပိုက်ဆိုင်ခြင်းမဟုတ်ပဲနဲ့ပိုက်ရှင်မဟုတ်ပဲနဲ့တခြားသောနေရာတွေမှာသာမီသမဟုတ်တဲ့နေရာနေမှာလည်းပဲသာမီသဘောတက်ရောက်တယ်ဆိုလို့ရှင်စီရင်နိုင်ပါသေးတယ်လို့ခြေပြုတ်ကပြထားတဲ့ရုပ်လေးပါတခါလက်ထက်ထားတယ်အဲ့တော့ဒေဝတီဟောဒေဝတီဒီသုံးနဲ့ပဲသာမီအမိမှတ်မှာပဲပေါ့နော်သာမီအမိမှတ်ပြီးတော့အဲဝါဒရာဖြစ်မှုဝါဒရာရဲ့အစွမ်းကြောင့်မလို့ဒီသုံးနဲ့မှတ်နိုင်တယ်ဆိုတဲ့ဘောပေါ့နော်အဲ့တော့အထံတော်ဝိကပ္ပနာလက်ရှိတဲ့ဝါဒရာကြောင့်ဒီလိုမျိုးပိုက်ရှင်မဟုတ်တဲ့သာမီရှိတဲ့သာမီပိုက်ရှင်မဟုတ်တဲ့အ내တွေကိုလည်းသာမီအ내သာမီအမိမှတ်နိုင်သေးတယ်ပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ဒေဝနံမှာလဲဒေဝတည်ပြီးတော့သာမီအမိမှတ်သာမီနဲ့မှာစတ္တိသက်မှာပေါ့နော်အဲ့တော့ဒီမိုင်းတော်နေဆုလဲဒေဝနံတွေ့အောင်ဦးကကဏ္ဍလေးပြဦးကကြောက်ခင်းဘာပြထားနေဟမ်ဦးကကစတ္တိပြထားတာပြဟိုတိုင်းလက်ပြထားတာတပြည့်တော့ကြည့်လိုက်တာဟိုပထမစတ္တိမဲ့တွေ့ရနေပြဟုတ်လားတမိုင်းတော်ရင်းဘာစကရင်မြင်နေရအခုမြင်တာသူတွေ့တယ်လေဒီဝါနာအိမ်တော်ဆိုတာတွေ့တယ်ဗျတမိုင်းတော်နေဆိုလည်းမတွေ့ဘူးလားမတွေ့ရဘူးဗျတမိုင်းပြန်ထွက်ပြီးတော့ပြန်ဝင်ပါပြန်ထွက်ပြီးတော့ပြန်ဝင်လိုက်တမိုင်းတခါတကြလို့ရှင်အဲ cash ဖြစ်နေတယ်ဆိုလို့ရှင်အရင်ဟာကြီးကပေါ်နေတယ်ဒီမှာတင်ပါဗျအဲ့တော့တမိုင်းတော်ရင်းဆိုအောင်ဒါဆိုလို့ရှင်ဒီမှာဗျဒီဝါနာကိုဒီဝေါလေဒီယတဝါပရိဂောတံသာမိဟူသောတုတ်ဖြင့်ဒီဝါကိုသာမိအမိမဲ့အဲ့လိုပဲဆိုအောင်လားဗျအဲ့လိုပဲအမိမဲ့အဲ့လိုပဲဆိုအောင်ဟုတ်ပါဗျသာမိအမိမဲ့တို့ယူရဲ့ညက်ပြီးတော့ကြောင့်သာမိသမိန်ဆတ်ထူသောတုတ်ဖြင့်သာမိအနေ၌ဆတ်ထီဘဟုဝနံဝိပတ်သက်အာသူနိုင်သူဆောက်သောတုတ်ဖြင့်ဒီဝါဤအာကိုအာပြုဒီဝါနံကပြီးပါဗျာ။ဒီဝါနံဟာဒီဝါနံကပြီးပြီပေါ့နော်။အဲ့တော့ကိုရဏတစ်ခေါက်ဆူလိုက်ပါဦးဒီဝါနံ။တင်ပါဗျာ။ဒီဝါနံကိုဒေဝဟုတ္တရာတိယတဝါပရိဂဟောတံတမိဟုသောတုတ်ဖြစ်ဒေဝကိုတမိအမည်မဲ့ဒုဤဝေနဲ့ပေးသောကြောင့်တမိသမေစတ္တိတုတ်ဖြစ်တမိနဲ့၌စတ္တိဘဟုကိုနဝိဘတ်တဲ့ตุนาหิตะอตุนาหิตุตุนาหิตุสาอุดอตุจิณวิบัจจออาดิกาปุเทวานังกาปิอิบาเปียเทวานังกาปิตะไมดนเนสุไรยะบิดาเมียนยะบิดาเมียนยะบาบิเปียแกดาสุรุจิตะไมสุไลบาวยะล่ะคุณบอกไอ้มาเปียโหวาตะดาเนแม่ยามาล่ะดีตုံးเนเวแม่ยามาล่ะเปียအာသုံးနဲ့ပဲမဲ့သုံးရင်းနဲ့ပဲမဲ့အဲ့ဒီဝါဒရာရဲ့အစွမ်းကြောင့်ဒီသုံးနဲ့မှတ်နိုင်သွားတယ်ဆိုတဲ့သဘောပေါ့နော်ကျမကြီးအဆုံးလိုက်နေပြန်က
ဒီဝါနဲ့ဒီဝါနဲ့ကိုဒီဝါနဲ့ဒီရတဝါပရိကျောတန်တာမီဟူသောတောဖြင့်ဒီဝါကိုတာမီအမိမဲ့တို့ဤဝီအနပိတော်ကြောင့်တာမီတမေသတိဟူသောတောဖြင့်တာမီအနနိုင်သတိဘဝကိုနဝိပတ်သုနိုင်ဤသူသာဟူသောတောဖြင့်နောက်နဝိပတ်ကြောင့်ရှိအားကိုအာဒီကပြုဒီဝါနဲ့ငါပြပါဗျာ။အဲ့တော့အဲ့ဒီဝါဒရာရဲ့အစွမ်းကြောင့်ပေါ့နော်ဆွဲယူလိုက်တဲ့တွေ့ကြောင်ဒီတော့မှသာမီအမိမှတ်နိုင်သွားတယ်ပေါ့အဲ့တော့ဒီအမိမှတ်တာဒီကတော့ဝါဒရာရဲ့အစွမ်းကြောင့်ပေါ့နော်အဲ့တော့ဆိုတဲ့အခါမှာတော့သုံးတယ်ပဲဆိုလဲပေါ့နော်အဲ့တော့ဒီတော့ကဝုဒိတွေပါဒီလောလောကူကူမေးချင်တယ်ဆိုလို့ရှိရင်ဒီတော့မျိုးကိုမေးနိုင်ရပေါ့နော်အမှတ်ပေးချင်တယ်ပေါ့ပုစကကစာရပြီဆိုတာနဲ့လှန့်ထားတာမဟုတ်ဘူးစာရပြီဆိုတာနဲ့ရပြီဒီပုဂ္ဂိုလ်ကငယ်တဲ့စာလေးကိုပုံမှန်လေးပုံမှန်လေးတောင်လှုပ်ထားပြီပုံတမှန်လှုပ်ထားပြီဆိုတာနဲ့အမှန်ရစီချင်တယ်ဆိုတဲ့ဥစ္စာမျိုးဆိုလို့ရှိရင်ဒီသုံးမျိုးမေးနိုင်တယ်ပေါ့နော်အဲ့တော့ကိုပဲနောက်ထပ်တစ်မျိုးအနေနဲ့ဆိုလို့ရှိရင်ဘာလဲဆိုလို့ရှိရင်နည်းနည်းလေးဟိုသေချာသင်ယူထားတဲ့သူလားလို့မေးချင်တယ်ဆိုလို့ရှိရင်တော့ तू ကတစ်မျိုးမေးမှာပေါ့တာမီအမီမဲ့လို့သူ့ကိုဟိုသဝတိဥဒ္ဒဟာတို့ရေးခဲ့ပါဆိုလို့ရှိရင်တော့ဒါတာမင်ညဘာမှသူ့ဟာမခက်ဘူးရတပရိကောတာသို့ရောဝုဒိဥဒ္ဒဟာတော့တခုမှမခက်ဘူးအဲဒါပေမဲ့အဲ့ဒါကိုခန့်အောင်မေ့ကျင်တယ်ဆိုလို့ရှိရင်ကာရကသုံးများတွင်ပထမဆုံးသောအကာရကအမိမဲ့သောသို့ကိုဆိုတော့ तू ကယောဂရီတိသဟိတုသို့မှာကာရကနဲ့သက်ဆိုင်တဲ့ဥစ္စာတွေပြီးသွားပြီအကာရကအခန့်ဖြစ်သွားပြီအကာရကပေါ့နော်အကာရကအခန့်ကိုရောက်သွားပြီအဲ့ဒီအတွက်ကြောင့် तू ဒီပထမဆုံးသောအကာရကပဲဒီကိစ္စရဲ့ပြတဲ့အစဉ်ပေါ့နော်ပြတာကတော့တဏှာနဲ့တဏှာအစဉ်ကတော့မတူဘူးအဲ့တော့ဒီမှာဆိုလို့ရှိရင်အကာရကသူပြသွားပြီပေါ့နော်အဲ့လိုမျိုးအနေနဲ့မေးတယ်ဆိုလို့ရှိရင်တော့အာဒါကသေချာလုထာမှာရအောင်ပါပေါ့နော်အဲ့တော့ဝုဒိလွယ်တယ်သို့ရဲ့အဓိပ္ပာယ်အခက်သို့ရဲ့မေးတဲ့အခါမှာမေးတဲ့အခါမှာလှည့်ပြီးတော့မေးရင်မသိနိုင်ဘူးဖြစ်သွားမှာပေါ့နော်ကိုကဝုဒိတော့ကြက်ထားတယ်ဝုဒိလည်းရတယ်ဒါပေမဲ့လှည့်လိုက်ရင်မရပဲနေတတ်တယ်ပေါ့နော်အဲ့ဒီအတွက်ကြောင့်ဒါကပထမဦးဆုံးသောအကာရကဒီကိစ္စရဲ့အစဉ်တိုင်းဆိုလို့ရှိရင်ပထမဦးဆုံးသောအကာရကပဲလို့ဒီလိုမှတ်ထားပါမယ်နော်အဲ့တော့ရှေ့သွားအောင်ပေါ့နော်လေကတ်တိပထမလေကတ်တိပထမဆိုလို့ရှိရင်ဒီမှာစကလုံးလေးကြည့်လိုက်ဆိုတော့လေကဆိုတော့လေပဲအဋ္ဌဆိုတာအနဲ့ပဲလေအနဲ့မှာပထမသက်မယ်လို့ပြောတကယ်ကအနဲ့မှာသက်တာမဟုတ်ဘူးသရနောင်မှာပဲသက်တာပေါ့အဲ့ဒီအတွက်ကြောင့်ဒါကိုပစ္စည်းကဘယ်လိုဆိုလဲဆိုတာကိုသွားအောင်ပေါ့နော်လေကတ်တိပထမပေါ့လေကတ်တိပထမအဲ့ဒါကို तू ကလေကတ်တိလို့ तू မပြောလေကထဗိဒါနာမန္တေဆိုတဲ့စကားလုံးနှလုံးထပ်ပြီးတော့တိုးသွားပါเนาะအဲ့ဒါကိုအနက်ပေးရင်အနက်ပေးရင်လည်းသွားပါเนาะလေကထဗိဒါနာမန္တေတဲ့ပထမဦးကြတော့ပထမဝိပတ္တိဟောတိပေါ့ဒီလိုမျိုးသုံးလိုက်တယ်အမှသူပြရုပ်ထုတ်တယ်ပုရိသောပုရိသာဧကောတွေပုရိသောပုရိသာဧကောတွေစဝါဟေအဟေရေအရေပေါ့အရေအရေနဲ့အဲ့တော့တမိုင်းတော်ရင်မြန်ပါဠိဆိုပါဦးတမိုင်းဒီမှာဗျာလင်ဂတ်တိပထမလင်ဂတ်ထာဘိဒါနာမတ်တိပထမဝိပတ္တိဟောတိပုရိသောပုရိသာဧကောဒွေသဝါဟိအဟိသေအရိဟာဗျာသေအရိနဲ့လင်ဂတ်တိပထမတဲ့လင်ဂတ်တိအဲ့တော့တကယ်တမ်းဆိုလို့ရှင်အဲ့ဒီရဟောတာလေအနဲ့ပဲဒါပေမဲ့အဲ့ဒါကိုဒီမတ္တသရာတာမင်ညညဆိုရက်အ내လေးဖြစ်တဲ့အတွက်ကြောင့်ဒီအ내ကိုကြည့်ပြီးတော့သုံးနဲ့ပေးတဲ့အခါမှာလေကတ်တွေပေးတဲ့အခါမှာလေအ내ညနိုင်လို့ဒီလိုပေးတယ်လေကတ်တွေလေအ내ညနိုင်ပထမဥပ္ပတ်သည်ဟောတိဖြစ်၏အဲ့ဒါပြီးတဲ့အခါမှာဝိုဒီအ내လေကတ်ထာဗိဒါနမန့်တေတဲ့လေလေကတ်ထာကလေအ내ပေါ့အဗိဒါနဟောတာမတ္တကညအဲ့ဒီမြတ်ဆိုတာတာမင်ညပဲဒီကတော့လေအနဲ့ကိုခေါ်သောတဒါမြနိုင်အဲဒီမှာကြမှာတဒါမှာသက်တယ်ဆိုတာကိုဒီဝုဒိကြီးမှာဝုဒိရဲ့အဖွင့်ကိုကြီးမှာသိတာပါနော်ဝုဒိကအဲ့ဒါကြောင့်မလို့လေအနဲ့ကိုခေါ်သောတဒါမြနိုင်တဲ့ပထမဝိပတ္တိပထမဝိပတ္တိဟောတိဖြစ်၏ဟောတိဖြစ်၏ပုရိသောယောက်ျားပုရိသာယောက်ျားတို့အဲ့တော့အနဲ့ပေးလာလေးကိုသေချာကြည့်ရမယ်ဒီနေ့ပေးတဲ့ကပုရိသောပုံမှန်လေးဆိုလို့ရှိရင်ဒါသူ့ဘက်ကိုအော်ပြူထားတဲ့အတွက်ကြောင့်ယောက်ျားသီးလို့ပေးတာမဟုတ်ဘူးယောက်ျားလို့အဲ့လိုပေးတယ်။အဲ့ဒီအတွက်ကြောင့်ဒါလင်းအနက်ပေါ်အောင်ပေးထားတဲ့အနက်တွေပေါ့နော်
ဗုဒ္ဓောယောက်ျားဗုဒ္ဓောပုရိသယောက်ျားတို့ဧကောတခုတွေနှစ်တွေနှစ်ခုတို့စစတတာဝါဝါတတာဟေဟေတတာအဟေအဟေတတာရေရေတတာအရေအရေတတာအဲ့ဒါဒီသူဒီဒီလိန်အနဲ့ဆိုတာပေါ်လာပေးထားတဲ့ဥစ္စာတွေပေါ့နော်အားလုံးလေးတခြားကတ္တာတွေကံတွေဒီအနဲ့တွေအကုန်လုံးဘာမှမရောရှက်ပဲနဲ့ပေးထားတဲ့အနဲ့ပေါ့နော်လေးအနဲ့မြပေးထားတယ်အဲ့တော့တမိုင်းဒေါ်နေဆိုလဲကအနဲ့ဆိုလဲအောင်ပါဗျာလင်္ကတိပထမလင်္ကတိလိအနတ်မြ၌ပထမပထမဝိပတ္တိဟောတိဖြစ်၏လင်္ကတာတိဒါနာမတ္တိလိအနတ်ကိုဩသောတတာမြ၌ပထမဝိပတ္တိပထမဝိပတ္တိဟောတိဖြစ်၏ပုရိသောယောက်ျားပုရိသာယောက်ျားတို့ဧကောတခုတွင်နှစ်ခုရောစသတ္တာဝါဝါတတာဟိဟိတတာအဟိအဟိတတာရိရိတတာအရိအရိတတာအဲ့တော့သူဝုဒ္ဓရလည်းလွယ်ပါတယ်ကောနော်အဲ့တော့လေကတ်တွေကိုလေကတ်သာဗိဒါနာမတ်တေလို့ဘုဒ္ဓကဖွင့်သွားတာပေါ့နော်အဲ့တော့ကိုယ်ရနာဝုဒ္ဓပါဠိဆိုလဲပါဦးရှင်းပါဗျာလေကတ်သာဗိဒါနာမတ်တေပထမဝိပတ်တိအဲ့မဟုတ်အကုန်လုံးတသုံးလို့ဆိုတယ်လေကတ်တွေပထမလေကတ်သာဗိဒါနာမတ်တေပထမဝိပတ်တိဟောတိပုရိတောပုရိတာဧကောဒွေသဝါထေအဟေရေအရေဘေးအရေနဲ့အဲ့တော့အဲ့ဒီအတွက်ကြောင့်အဲ့ဒီမှာမတ္တတရာကြတော့မျှဆိုတဲ့မြန်မာလိုကြံနေဆိုလို့ရှိရင်တော့မျှဆိုတဲ့တာမျှဆိုတဲ့ဆိုရင်ပေါ့အဲ့တော့အဲ့ဒါကိုပဲလေအနက်ကိုဟောသောတရာသာမင်ညနိုင်တဲ့အဲ့လိုမြန်မာပြန်လိုက်တာပေါ့နော်ဒီမှာပြန်လာအဲ့ဒါသာမင်ညတရာနဲ့အဲ့မတ္တတရာကိုသာမင်ညဟောတယ်ဆိုပြီးတော့အဖွင့်ကြံနေရဖွင့်တဲ့အတွက်ကြောင့်တချို့ဆရာတွေကအဲ့ဒီမတ္တကိုမတ္တနေရမှာသာမညဆိုတဲ့စကလုံးသုံးတာပေါ့နော်အဘိဓါနာဟောတာပေါ့နော်လေနဲ့ကိုဟောတော့သရသာမညနိုင်သရသာမညနောင်ပထမဝိပတ်သက်ဒီလိုပေါ့နော်အဲ့ဒီမှာလေနဲ့လေအနဲ့ကိုခွဲရတော့မှာလေဆိုတာဘာပြောလဲဆိုလို့ချင်းဦးဇင်းတို့ရုပ်တွေ့တဲ့အခါမှာဘာရုပ်ပဲဖြစ်ဖြစ်ပုရိသစိတ်တကင်ညဒီလိုမျိုးတည်တယ်ပေါ့အဲ့ဒီဝိပတ်မသက်မီရုပ်တည်ခိုင်းဖြစ်တယ်ပုရိသစိတ်တစတဲ့သဒ္ဒါတွေကအဲ့ဒါလိန်ပဲအဲ့တော့အဲ့ဒီရဲ့အနက်လိန်ရဲ့အနက်ကဘာလဲဆိုလို့ရှင်လိန်ဟူသည်မြမှာမပုရိသဆိုလို့ရှင်ယောက်ျားတရမှာစိတ်တဆိုစိတ်တရပေါ့နော်သူရဲ့ဆံရအနက်ကိုဘာမှဝိဘက်နေမရောဘူးပေါ့နော်အဲ့လိုမျိုးဥစ္စာကိုလိန်ဟူသည်မြရဲ့ယောက်ျားတရစသောအနက်တွေကိုလိန်အနက်လို့ခေါ်ပါတယ်တဲ့လိန်အနက်ပေါ့နော်အဲ့ဒီအတွက်ကြောင့်အနက်ပေးတဲ့အခါမှာဆိုလို့ရှင်အာပုရိသဆိုလို့ရှင်အဲပုရိသောကိုပေးတဲ့အခါမှာဒီလေအနဲ့ရောက်အောင်လေအနဲ့ကိုခေါ်တဲ့သဒ္ဓါမန့်သိအောင်ပုရိသောယောက်ျားဒါပုရိသကလင်ယောက်ျားဒရတ်ကဒီမှာဆိုလို့ရှင်လေကတ်ထဖြစ်သွားပါတော့ဧကောဧကသဒ္ဓါကဒါလင်အဲ့ဒီကိုဧကကိုခေါ်တဲ့တယောက်ဆိုတဲ့ဟာလေကတ်ထပေါ့နော်စဟိုမှာတော့စသဒ္ဓါလို့ပြောတကယ်တော့လဲဆိုတဲ့အနဲ့ပေါ့နော်အဲ့တော့စကလင်အလဲဆိုတဲ့အနဲ့ကလေကတ်ထပေါ့နော်အဲ့တော့အဲ့ဒီလေကတ်ထလေအမိမှတ်တာကြတော့သရာကျမ်းမှာတက်ရဲ့အမိမှတ်ဖို့သို့မပြထားဘူးဆိုလို့ရှိရင်အဲ့ဒီအ내တွေကိုပရသမညာပယောဂေဆိုတဲ့ပြိပါဒါယမှတ်လို့ရတာပေါ့နော်အဲ့ဒီအတွက်ကြပရသမညာပယောဂေဟူသောသို့ဖြင့်အမိမှတ်တာကိုလင်းဆိုတဲ့အမိမှတ်တာကိုအဲ့ဒီပရသမညာပယောဂေသုံးတဲ့အမိမှတ်ရမှာပေါ့နော်အဲ့တော့လေကတ်ထလေရဲ့အ내ကိုခွဲတဲ့အခါမှာဒါတော့မေးတော့မမေးလောက်ဘူးဒါပေမဲ့ဒီနေရာမှာသတိထားရမယ်ဟာမို့လို့ရေးထက်ပေးတာပေါ့နော်လေကတ်ထလေးရက်နဲ့ကိုခွဲခြားတဲ့အခါမှာပုရိသောကင်ညာစိတ်တန်စတဲ့ပုံလေးအဋ္ဌိလေးနပုံလေးနဲ့တကွဖြစ်တဲ့သလေကလေကတ်ထဆိုပြီးတော့မျိုးစားလဲခွဲသေးတယ်ပေါ့နော်ဒါကတော့သိထားရပါပဲခေါင်းထဲတော့ဒါကြီးမထက်နဲ့ပေါ့နော်အဲ့တော့လင်းနဲ့မှာပထမလင်းနဲ့ကိုဟောတဲ့တရားနာမှာပထမဥပ္ပတ်တယ်လို့သိရင်ရပြီဒါပေမဲ့အဲ့ဒီမှာဒီဟာနဲ့လေကတ်ထနဲ့ဆက်ဆက်ပြီးတော့သိရမယ့်ဥစ္စာကိုတချို့ကလည်း၄မျိုးတချို့ကလည်းချောင်းမျိုးလို့ခွဲတာရှိတယ်အဲ့ဒီတက်ကဥစဉ်လေးမျိုးနီးနဲ့ကိုပဲဟိုရေးထားတာရှင်းတဲ့အတွက်ကြောင့်ဒီနည်းကိုပဲယူပြီးတော့ရေးထားပါတော့အဲ့တော့တကားတော့တရားတော့ချက်ရင်ချက်တယ်လို့ဆရာတွေရဲ့ဝါဒအလျော်စာတွေအများရှိတယ်အဲ့ဒီထက်မှမှတချို့သိသိတဲ့ဟာလေးပဲကိုငယ်နန်းတဲ့ဆရာလေးပဲရေးထုတ်ထားပါတော့ပုရိသောကင်ညာစိတ်တန်
စတော့အဓိပ္ပာယ်ရုပ်တွေကသလေကလေကထလို့ခေါ်တယ်ပေါ့ဘာလို့လဲဆိုလို့ရှင်အာပုံလေအဋ္ဌိလေနှပုံလေနဲ့တကွဖြစ်ကြောင်းသိရတဲ့အတွက်ကြောင့်တကွဖြစ်တဲ့အတွက်ကြောင့်သလေကလေကထလို့ခေါ်တယ်အေကောတွေစတာကိုကြတော့သင်္ချာနဲ့တကွဖြစ်တဲ့အတွက်ကြောင့်သသင်္ချာလေကထလို့ခေါ်တယ်ဒါကြတော့အတိုင်းရှိပေါ့နော်ဒေါနောခါရီစတဲ့အတိုင်းရှိနဲ့တကွဖြစ်တဲ့သပရိမာဏလေကထပေါ့စဝါအဋ္ဌိလက်ကဒါကြတော့လင်းအစရှိဒီမှာအလော့ဖြစ်တဲ့ဒါလင်းအလေးနေပေါ့နော်အနိဗ္ဗတ်ပို့တွေဆိုလို့ရှိရင်အလေးတွေအဲ့ဒီအတွက်ကြောင့်လင်းအစရှိဒီမှာအလော့ဖြစ်တဲ့အတွက်ကြောင့်သူ့ကိုကြတော့လင်္ကာတိဝိနိမုတ်တာလေကထလို့ခေါ်တယ်အဲ့တော့ဒီလေးခုစလို့ပေါင်းတယ်ဆိုလို့ရှိရင်အဲ့ဒါလေကထပဲအာလေကထပဲတခြားကံကတ္တာစရှိဒီအနေနဲ့မရောတဲ့အတွက်ကြောင့်လေကထအဲ့ဒါမှထပ်ပြီးတော့ဒီတန်သက်ထကရောတယ်ဆိုလို့ရှင်ဒီဟာထောက်ဆသောအပြင်ဒီဟာမရောတဲ့လေကထပဲအဲ့ဒါကိုကြတော့ဒီလေးမျိုးကိုကြတော့သုဒ္ဓလေကထလို့လည်းခေါ်သေးတယ်အဲ့တော့ရှုံမှသူတို့ဒါအဲ့ဒါမရေးလိုက်တော့ဒီတန်သက်ထကိုထောက်ဆသောအပြင်တန်သက်ထရောတယ်ဆိုလို့ရှင်ဒါကမရောဘူးသက်သက်ဆိုတဲ့ဥစ္စာကသုဒ္ဓလေကထလို့ခေါ်သေးတယ်ပေါ့နော်သုဒ္ဓလေကထအဲ့တော့နောက်တန်သက်ထလေကဆိုတာဘယ်လိုလဲဆိုလို့ရှင်ဝါစကသမတ်တတိအာချကိတ်ဆိုတဲ့ဝါစကကြီး၄ပါးတို့ကဟောအပ်တဲ့ကံအနဲ့စတင်နဲ့ရောတဲ့လေကထကိုကြတော့တန်သက်ထလေကထလို့ခေါ်တယ်ပေါ့နော်အဲ့တော့သုဒ္ဓလေကထမှာရောဒီဝါစကကြီး၄ပါးကဟောတဲ့တန်သက်ထလေကထမှာရောဒီလေကထပထမသုတ်နဲ့ပထမနဲ့သက်နိုင်တယ်ပေါ့နော်ဒီမှာလေကထမှာပထမသက်နိုင်တယ်ဒါပေမဲ့ဒီမှာဂွင်းဆောင်ဂွင်းမင်းနဲ့ပြထားတာကြတော့ကိစီမှာကြတော့သံတ္ထလေကထရဲ့ပြယုတ်ကိုမထက်ထားဘူးအဲ့ဒီအတွက်ကြောင့်ဒါဂွင်းဆောင်ဂွင်းမင်းနဲ့လှုပ်ထားပါတော့သိအောင်ပဲထက်ထားတယ်ဒီလေကထဆိုတာသံတ္ထလေကထဆိုတာဝါစကကြီး၄ပါးတို့ဒီဟောအပ်တော့ကံစသည်စရှိသည်တို့ ਨੇ ရောတဲ့လေကထကိုကြတော့သံတ္ထလေကထလို့ခေါ်တယ်ပေါ့နော်အဲ့တော့ကြတော့ကိစီမှာမပြဘူးဒီသုံးမျိုးပဲကစီမှာပြတာတာမင်ညာအနေနဲ့လေကထပဲပြတယ်အဲ့ဒီလေကထကိုပဲအုပ်စုခွဲလိုက်တယ်ဆိုလို့ရှင်ဒါတွေဆိုတော့မပါဘူးသေးအာပါတီတို့ကထက်ထားတဲ့ခွဲပြတာပါเนาะအဲ့တော့သလေကလေကထသင်္ချာပါတယ်ဆိုလို့ရှင်သသင်္ချာလေကထအတိုင်းစီပမာဏကိုပြောတဲ့ဟာဆိုလို့ရှင်သပရိမာဏလေကထအလေနိဗ္ဗတ်ပို့တွေနဲ့တက်တဲ့လေကထကိုကြတော့လေကတိဝိနိမုတ်တလေကထဆိုပြီးတော့နာမည်တွေခွဲပြပါเนาะအဲ့တော့ဒီနာမည်တွေကတော့လိုက်မမှန်ပါနဲ့ကြားဘူးอยู่ပေါ့เนาะကြပူထားတယ်ဆိုရပြီအဲငယ်နှမ်းမှာတော့ဒီလိုမျိုးလေကထမျိုးစားကိုရေးပြပါလေကထလေးမျိုးကိုရေးပြပါဒီလိုတော့မမေ့တော့ပါဘူးအဲ့တော့လေနဲ့ကိုဟောတော့သရသမင်ညနောင်မှာပထမဝိပတ်သက်တဲ့သို့လို့ဒီလောက်ပြင်ရပြီပေါ့နော်လေကထအဲ့တော့ဒါဆိုလို့ရှိရင်ဦးဇင်းတို့ကသူ့မှာပြတဲ့ပုရိသောပုရိသာအဲ့တော့ပုရိသောကိုပုရိသောပုရိသာဘလို့လေနဲ့ဆိုတာဘလို့လဲဆိုတာကိုပုရိသောပုံမှန်တိုင်းဆိုရင်ယောက်ျားပဲအဲ့ဒါကိုဆယ်တော်တို့ကဒီလေအနက်ကဘာဟူ၍ပေးသောကြောင့်ဆိုတာကိုအဲ့လိုမျိုးလုပ်တယ်ဆိုလို့ရှင်ရှုပ်နေတယ်ပေါ့တိချာဝိပတ်တွယ်မှာဆိုတဲ့ဟိုပထမဆိုလို့ရှင်တိဟူ၍နေပေးသောကြောင့်ကံဒုတိယဝိပတ်ဆိုလို့ရှင်ကိုဟူ၍နေပေးသောကြောင့်အဲ့လိုဝိပတ်တွယ်တွေလှုပ်ထားခဲ့တယ်လှုပ်ထားခဲ့ပြီးမဲ့အဲ့ဒီအတိုင်းဆိုလို့ရှင်ဒီလေအနက်ကမပြည့်စုံဘူးဖြစ်နေတယ်တဲ့တိချာတစ်ခုကိုပဲပေါ်မှာရမယ်ပေါ့နော်ဒါပေမဲ့အဲ့ဒီသီချားတာတွေကိုခဏထားပေါ့နော်ဒီမှာလေရင်နဲ့ဆိုတာပေါ်လင်အောင်လို့ရေးပြလဲဆိုလို့ရှင်ပုရိသောယောက်ျားဟူ၍ယောက်ျားဟူ၍ပုရိသောဆိုတာဝိဘအတန်နဲ့ဝိဘအတန်တွေမပါဘဲနဲ့ယောက်ျားဟူ၍အနေပေးသောကြောင့်ဒီလိုမျိုးပဲဒီလိုမျိုးပဲဦးဇင်းတို့ဟိုမှာဆိုလို့ရှင်သီဟူ၍အနေပေးသောကြောင့်အဲဒီလိုမျိုးကိုဟူ၍အနေပေးသောကြောင့်ဒီမှာကျတော့အဲ့လိုမျိုးမဟုတ်လေရင်နဲ့ဆိုတာဘယ်လိုမျိုးလဲဆိုတော့ဟောတဲ့တရားဒီပုရိသဆိုတဲ့တရားကိုဘာနဲ့ဟောလဲဆိုလို့ရှိရင်ယောက်ျားလို့အနေခေါ်တယ်အဲ့ဒီအတွက်ကြောင့်ယောက်ျားဟူ၍အနေပေးသောကြောင့်လို့ပဲဒီလိုပဲဆိုအောင်ပေါ့နော်ဒါဆိုလို့ရှိရင်ခက်တာမခက်ဘူးပေါ့နော်လင်းမြင့်မဲ့တာကပရသမညာပယောဂီအဲ့တော့ပုရိသောကိုပုရိသလင်းဒီမဲ့လင်းအနေမှာပထမသက်မှာဖြစ်တဲ့အတွက်ကြောင့်လင်းနဲ့ကိုဘာသုံးနဲ့လင်းကိုဘာသုံးနဲ့အမြင့်မဲ့မှာလဲဆိုလို့ရှိရင်ပရသမညာပယောဂီဟူသောသို့ဖြင့်လင်းအမြင့်မဲ့ဒီလိုပဲဆိုပေါ့နော်အဲ့တော့ဟိုလက်ဆောင်ဆရာတော်တို့ကတော့လေနဲ့ကိုအလိုရှိရကားဆိုတဲ့ဟိုဒါလေးတွေထက်သေးတယ်ပေါ့နော်အဲ့ဒါရှုပ်နေလိမ့်မယ်ပရသမညာပယောဂေဟူသောသို့ဖြင့်ပုရိသကိုလင်းမြီမှဲ့လို့ပဲဒီလိုပဲဆိုပေါ့နော်အ
လေမီမက်လေမီမက်တာကြတော့ပရသမညာပြောကြီးအဲ့ဒါပြီးတဲ့အခါမှာဒီပုရိသတရားလေအနံ့ကိုခေါ်တဲ့တရားဖြစ်တဲ့အတွက်ကြောင့်အာလေကတိပထမဦးသောသို့ဖြင့်လေအနက်သာမင်လေနက်ကိုခေါ်သောလေအနက်ကိုခေါ်သောတရားနောင်ပေါ့နော်ပုရိသလေအနက်ကိုခေါ်သောပုရိသတရားနောင်သီဝိပတ်တဲ့ဒီလိုဆိုမယ်ပေါ့နော်လေအနက်ကိုခေါ်သောပုရိသတရားနောင်ပရမဧကောသီဝိပတ်သက်ဒီလိုဆိုမယ်အဲတော့တမိုင်းတော်ရင်ဆိုအောင်ပုရိသောပုရိသောပုရိသဟုတ်တည်ယောက်ျားဟုရေနေပြီးတော့ကြောင့်အဲ့လိုလားခင်ဗျာဟုတ်တယ်ဟုတ်တယ် तू อ่ะအဲ့ဒီမှာလဲယောက်ျားပုရိသောယောက်ျားပုရိသောယောက်ျားတို့ဝိပတ်သံနေမပါဘဲနဲ့ပေးထားတာလေအဲ့တော့ဒီရုပ်တွေ့တဲ့အခါကြလို့ရှင်ဆင်ပြေအောင်မလို့အ내ကိုအဲ့ဒီလေနဲ့ပုံလုံးအောင်ပေးထားတာပဲစစ်တန်းဆိုပါဗျာပုရိသောကိုပုရိသာဟုတည်ယောက်ျားဟု၍အနက်ပေးသောကြောင့်ပရသမိညာပြောပြီဟူသောသို့ဖြင့်ပုရိသာကိုလိန်အီနှင့်ဒီဟု၍အနက်ပေးသောကြောင့်ဟမ်ဒီမိုင်းလေဦးဦးတင်ပြဦးတင်ပြဆိုကြမယ်အဦးဇင်းတို့ဆိုရိုးကအမြင်မဲ့မယ်ဝိပဿနာဝိပဿနာပေါ့နော်ဝိပဿနာဦးဇင်းတို့ဝိပဿနာတဲ့အခြေကြမှာအနက်ပေးသောကြောင့်ဒီဝိရဲ့အနက်ပေးသောကြောင့်ဖြစ်ဝိရဲ့အနက်ပေးသောကြောင့်ဆိုခဲ့တာပေါ့အဲ့ဒီအတွက်ကြောင့်ပုရိသောကိုပုရိသောကိုလေသည်ပရသမညာပြောကေဟူသောသို့ဖြင့်ပုရိသောကိုလေအမြီမဲ့အဲ့ဒါပြီးတော့မှလေကတိပထမဟူသောသို့ဖြင့်အာလေအနက်ကိုဟောသောယောက်ျားဟူ၍အနက်ပေးသောကြောင့်ယောက်ျားဟူ၍အနက်ပေးသောကြောင့်လေကတိပထမဟူသောသို့ဖြင့်လေကတိပထမဟူသောသို့ဖြင့်လေအနက်ကိုဟောသောပုရိသသဒ္ဓါနောပထမဧကောသမေဥပ္ပတ်အဲ့တော့ယောက်ျားဟူ၍အနက်ပေးသောကြောင့်လေကတိပထမသုတ်ဖြင့်လေအနက်ကိုခေါ်သောပုရိသသရဏောပထမဧကောဘုသီဝိပတ်လက်အမရပြီလားမြမဒီမှာရပြီခင်ကဲကျွားအောင်အစပြန်ဆိုပဲခင်ပုရိသောကိုပုရိသဟူတည်ပရသမညာပြောခင်ဟူသောသို့ဖြင့်ပုရိသကိုလိန်ညီနှင့်ယောက်ျားဟူ၍အနက်ပေးသောကြောင့်လေကတိပထမဟူသောသို့ဖြင့်လေနက်ကိုခေါ်သောပုရိသသရဏောဒါတရားနောင်ပထမဧကဝုတ်တိဝိပတ်တဲ့နောက်သုံးတော်တို့ဖြင့်တိဝိပတ်ကိုအော်ဗျူသခွင့်ချေကပုရိသောကပြီးပါဗျာပုရိသောကပြီးတမိုင်းတော်နဲ့စာဆိုလို့ရပြီလားမသိဘူးမရသေးဘူးလားတမိုင်းပြန်ရပါပြီကဲဒါဆိုလို့ရှိရင်တမိုင်းပုရိသောဆိုအောင်ပုရိသောပုရိသောကိုပုရိသာဟုတည်ဒီပရသမညာပြောကေဟူသောသို့ဖြင့်ပုရိသကိုလိန်အမည်နှင့်ယောက်ျားဟူ၏အနက်ပေးသောကြောင့်လိန်ခဲတိပထမဟူသောသို့ဖြင့်လိန်အနက်ဟောသောပုရိသတရားနောင်ပထမဧကဝုတ်တိဝိပတ်တသောဟူသောသို့ဖြင့်တိဝိပတ်ကိုအောပြုတခွင်းချေကံပုရိသောကပြီးပါဗျာအဲ့တော့တမိုင်းတော်နေစုလဲဒါဆိုလို့ရှိရင်ပုရိသပေါ့ပုရိသဆိုလို့ရှိရင်သူကယောက်ျားတို့ဟူ၍အနက်ပေးသောကြောင့်မာဇာတွေ့အောင်ပုရိသာပုရိသာပုရိသာကိုပုရိသာလင်သည်ပရသမညာပယောဂီဟူသောသို့ဖြင့်ပုရိသာကိုလိန်အမိမဲ့ယောက်ျားတို့ဟူ၍အနက်ပေးသောကြောင့်လိန်ကဲဒီပထမဟူသောသို့ဖြင့်လိန်အနက်၌ပုရိသာတံတဒါနာပထမဘဝကိုယောဝိပတ်သက်တဘာယောနီနာမာဤဟူသောသို့ဖြင့်ပထမယောဝိဘက်ကိုအာလူသာခင်းချေတဲ့ပုရိသမာပြီးပါဗျာဒီအဲ့တော့ဧကောဧကောကြလို့ရှိရင်လည်းဧကပဲသူအနက်ပေးတာကတခုလိုအနက်ပေးတယ်ပေါ့နော်တခုလိုအနက်ပေးတဲ့ကြတခု၍အနက်ပေးသောကြောင့်အာတခု၍အနက်ပေးသောကြောင့်လေကတိပထမဟူသောသို့ဖြင့်လေအနက်ကိုခေါ်သောဧကတရာနောင်ပထမဧကောကိုသီဝိပတ်တဲ့ဒီလိုဆိုပဲပေါ့နော်အဲ့တော့ကိုရအောင်ဆိုအောင်ဧကောဒီပါပဲဧကောကိုဧကတရာတီပရသမညာပြောကေသုံးဖြစ်ဧကတရာကိုလေအမည်မဲ့တခုဟူ၍အနက်ပေးသောကြောင့်လေကတိပထမသုံးဖြစ်လေအနက်ကိုခေါ်သောဧကတရာနောင်ပထမဧဟုတ်ပုရောတရာနောင်ပထမဧကဝုတိဝိပတ်တဲ့သောဟုသောသုတ်ဖြင့်တိကိုအောပြုကခွင့်ချေကံ
ေကောကပီပါဗျာအေကောကပီပေါ့တွေးတွေးအဲတမိုက်တို့အမြဲတွေးအတွက်အောင်ဥမာဗျာတွေးနေကြတာဒီမှာပေါ့နော်အဲသူကနှစ်ခုတို့ဟူ၍အနေပေးတော့ကြောင်းပေါ့အားကြောင့်ဆိုကြည့်လေတွေးကိုတွေးသင်္ချာတရာဒီပရသမေညာပြောမိသောတော့ဖြင့်တွေးကိုသင်အမိနဲ့နှစ်ခုတို့၍အနေပေးသောကြောင့်ငကတိပထမဟူသောတော့ဖြင့်ငိနေကိုဟောသောတွေးတရာနောင်တွေးတရာနောင်ပထမဘဟုဝရောဥပတ်တဲ့ဟောယောသူဒိဏ္ဏတွေစဟုသောတော့ဖြင့်ယောဝိပန်နဲ့တကွာလားမသိရဟုတ်တယ်ယောဝိပန်နဲ့တကွာတွေးသင်္ချာတာကိုဟုတ်ပါဘူးတွေးပြီအာတွေးပြီးဆိုတာတွေးကားပြီးပါဗျာတွေးကားပြီးပေါ့အဲ့တော့စကူတော့ဒီမှာတော့စတရာလို့ပြောတာပေါ့နော်စတရာလို့ပြောတာသူရဲ့အဲ့တော့သူ့တော့အ내ပေးသောကြောင့်လို့အေကောတွေစဟွာအဲ့တော့ကျန်တဲ့ဟာကတော့ तू ကနိဗ္ဗာန်ပို့တွေပဲအဲ့တော့နိဗ္ဗာန်ပို့တွေဆိုလို့ရှိရင်တော့ယူယူပဲစတဲ့တော်ကိုပရဒသမညာပြောကလေယမီမဲ့ပြီးတော့လေခဲ့တဲ့ပထမဦးသောသူဖြင့်လေယနဲ့ကိုဟောသောစတဲ့တော်နောင်တိဝိပတ်သက်တိဝိပတ်သက်ပြီဆိုလို့ရှိရင်သဗ္ဗသမာဟုသောနဲ့ခြေသဗ္ဗသမာဟုသောနဲ့ခြေလိုက်ပေါ့နော်ဒါသဗ္ဗသမာဟုသောနဲ့ခြေလိုက်ဒါဆိုလို့ရှိရင်စအသူကိုတော့လဲဆိုတဲ့အနဲ့ရောစတဲ့တော်ဟူသောဥယင်ဟိုအနဲ့ပေးသောကြောင့်လို့ရောအနက်ပေးသောကြောင့်မဆုံးနဲ့တော့ပေါ့နော်ယူပြီးအောင်ဒီမှာလေနဲ့မှာတက်ထားတာဆိုတာလေးပြီးအောင်ပဲတွက်လိုက်ပေါ့နော်ကဲတမိုက်တော်နှင်းစုလိုက်စသတာတော့တွက်အောင်ပေါ့နော်အခုတခါပြန်ပြောရပါလားဗျာဒါပြည့်ရှင်းပိုင်းမကြားလိုက်ရလို့အဲ့တော့စကိုစသတာတည်မယ်အဲ့တော့သူ့ကိုပရဒမညာပြောခဲ့ဟူသောတို့ဖြင့်လေမီမှဲ့မယ်ပေါ့နော်အဲ့သူလေပုံမှန်တိုင်းရှေ့ကပုရိသောတို့တိုင်းလေမီမှဲ့မယ်ပြီးတော့ဝိပတ်သက်တဲ့အခါမှာတော့အနက်ပေးသောကြောင့်ဆိုတဲ့ဥစ္စာကိုထက်မဆိုနဲ့တော့ပေါ့နော်နိဗ္ဗာန်ပို့တွေမှာကြတော့အဲအနက်တကယ်ကတော့သူ့မှာစမှာဒီစသနာမှာအနက်ရှိပါတယ်လဲဆိုတဲ့အနက်ပေါ့နော်တချို့ကလဲဆိုတဲ့အနက်ယူရပေါ့လဲဟူရဲ့အနက်ပေးသောကြောင့်လို့ဆိုဒါပေမဲ့အဲ့ဒီအနက်ကိုမဆိုနဲ့တော့လေကတဲ့ပထမဦးသောသူဖြစ်လေအနက်ကိုဟောသောစသနာနောင်ပထမအေကိုသီဘတ်လက်အဲ့ဒီသီဘတ်ကိုခြေရမှာပေါ့ဒါသဗ္ဗမာဟုသောပုပဒကနိဗ္ဗာန်ဒီစာဟုသောသို့ဖြင့်သီဝတ်ကိုခြေစကားပြီးပါကျမဗျာစာကိုတောင်းဟုလင်ကြီးပရသမညာပယောဂီဟုသောသို့ဖြင့်စာကိုလေအမိမဲ့လဲဝီအဲ့လိုဆိုရမှာဗျာလဲဝီမဆုံးနဲ့တော့လေကတဲ့ပထမဟုသောသို့ဖြင့်ကျမဗျာလင်ကတိပထမဟူသောတုတ်ဖြင့်ဘိအနက်၌စာကိုစသဒနာပထမဣကောတိဝိပတ်သဗ္ဗာသမဟူသောပတ္တကနိပါဒာဒီဤစာဟူသောတုတ်ဖြင့်တိဝိပတ်ကိုချီစကားပြီးပါဗျာ။စကားပြီးပေါ့နော်။နောက်ဥစ္စာဆိုလို့ရှိရင်လည်းဒီတိုက်ပဲပေါ့နော်။ဝါဒရာကိုလည်းအနက်ပေးသောကြောင့်လို့ဒီလိုမျိုးအာဆိုးမနေလဲပေါ့နော်စဆိုလို့ရှိရင်သူကလဲပေါ့အသူဘာတီဆယ်ရောတို့ကဒီမှာကြတော့ဆယ်ရောတော့လက်ဆောင်ဆယ်ရောကတော့စသတာလို့ဒီလိုပဲပေးတယ်အဲ့ဒီစသတာရဲ့အ내ကဘာလဲဆိုလို့ရှိရင်လဲဆိုတဲ့အ내ဝါသတာရဲ့အ내ကဘာလဲဆိုလို့ရှိရင်တော်လဲဆိုတဲ့အ내ပေါ့ဟေးဆိုတဲ့အ내ကခေါ်တဲ့အခါမှာသုံးတယ်ဟေးဆိုတဲ့အ내ပေါ့သူကြလို့ရှိရင်ဟေးဟူ၍အ내ပေးသောကြောင့်လို့ဒီလိုမျိုးဆိုရမှာပေါ့နော်အဟေးဆိုလို့ရှိရင်အဟေးဟူ၍အနက်ပေးသောကြောင့်ကိုအဲ့လိုဆိုရမှာပေါ့ဒါပေမဲ့အဲ့ဒီဟာတွေမဆိုတော့ဘူးပေါ့ရေဆိုလို့ရှိရင်လည်းဟိုဆရာတော်ကရေရေပေါ့အဲ့လိုမျိုးရေဆိုလို့ရှိရင်လည်းရေပေါ့အဲ့လိုအနက်ပေးအဲ့ဒီဟာကိုအနက်ပေးသောကြောင့်ဆိုပြီးတော့ဒီလိုမျိုးဆိုရမှာပေါ့ဒါပေမဲ့အဲ့ဒီရဲ့နိဗ္ဗာန်အစရှိတဲ့နေမှာတော့ဒီလိုမဆိုနဲ့တော့ပေါ့နော်အခုစတာတွက်နေကတိုင်းလေမီမဲ့မယ်လေကထလို့ခေါ်တယ်လေနဲ့ကိုခေါ်တယ်တဒါနောင်ပထမဝိပတ်တက်မယ်ပြီးတော့အဲဝိပတ်ကိုခြေနဲ့ပြီးပေါ့နော်အဲ့တော့စရပြီဆိုလို့ရှိရင်ဝါရပြီပေါ့နော်ကဲဓမ္မိုက်တော်နေလကဝါကိုတွေ့အောင်ဟုတ်တယ်မှန်ပြန်ဝ
ဝါဒဒါကိုဝါဟုဝါဟုဝါဝါဒဒါဝါတယ်ဒီပေါ့နော်ဝါကိုဝါဟုဝါဒရာလေဒီပေါ့ဒီမှာပြန်ဝါကိုပေါင်းလို့တယ်ဒီပြဒနညာတယောဟူသောတော့ဖြင့်ဝါကိုလိန်အမီနဲ့လိန်ခဲ့ဒီပထမဟူသောတော့ဖြင့်လိန်နဲ့ဟောသောဝါဒဒါနာပထမဧကဝုတ်တိဝိဘက်တဲ့သဗ္ဗတမဟူသောသတ္တဟမ်နိဗ္ဗာန်ဟုတ်တော့ဘာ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 တို့တတတပါအဲဟုတ်နော်ပြတတတမဟူသောအတ္တကနိဗ္ဗာန်နေနေဒီမှာပို့ပြတာမှားနေတယ်ပို့ပြတာမှားနေတယ်သဗ္ဗတမလို့ရှိရင်မှားပါ तू อ่ะသဗ္ဗသင်လေသဗ္ဗသင်လို့ဟုတ်လို့သဗ္ဗဗမာဟူသောအဲ့လိုဖြစ်ရမှာလေတမ तू อ่ะသဗ္ဗသင်ဖြစ်မှာဟုတ်တတိယအတွက်ကြောင့်သဗ္ဗလမာဟူသောတမကဲတမသဗ္ဗတမာသဗ္ဗတမာဟုသောပါရကနိဗ္ဗာန်သာဒီသစ္စာဟုသောပုံစံသိဝိဘက်ကိုရှိဝါကတိပါဘုရားဝါကတိအဲ့တော့နောက်အောင်ဥစ္စာတွေလည်းတူတူပဲပေါ့နော်အဲ့ဒါလေးကတော့လေမြင်မဲ့ပြီးတော့ဥပဒ်သက်ပြီးတော့ခြေလိုက်ရင်ပြီးတာပါပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်နောက်ခုပေါ့အောင်အာလုဆိုတာကတော့ခေါ်ခြင်းအနက်ကိုပဲအာလုလို့ခေါ်တာပဲပေါ့နော်ခေါ်ခြင်းအနက်ကိုအာလုလို့ခေါ်တယ်အဲ့ဒီအတွက်ကြောင့်ယိုးယိုးလေအနဲ့မှုပဲနဲ့ခေါ်ခြင်းအနဲ့လေပုံလွန်သွားတာပေါ့နော်ပို့သွားတယ်ထက်ဆောင်ယိုးယိုးလေအနဲ့မှာခေါ်ခြင်းဆိုရဲအာလုသဘောတွေထက်ဆောင်တယ်ဆိုတဲ့သဘောဖြစ်သွားပေါ့အဲ့ဒီအတွက်ကြောင့်အာလာပနေစဒါပဲ तू आ အာလာပနေဒီတိုင်းဆိုလို့ရှိရင်တော့အာလုနဲ့မှာလဲဒီလိုသဘောဖြစ်နေပါတော့အာလာပနေစအာလာပနန္တာဒီကေဆိုအာလာပနကအာလုအထကအနဲ့အဒီကေကပုံလွန်တာပေါ့အာလုအာလပနတ္ထာဒီကေလေကတ္ထာဗိဒါနာမတ္တေသဒုတိယခြေရဟာနဲ့ပြောလို့ရပါတော့ပထမဝိဘတ်တိဟောတိတဲ့ပထမဝိဘတ်တိဟောတိဘောပုရိသဘဝန္တောပုရိသဘောရာဇဘဝန္တောရာဇာနောဟေသခေဟေသခိနောဓမ္မတော်ရင်းမြန်ပါဠိဆိုအောင်ဓမ္မရှင်ပါဗျာအာလပနေသအာလပနတ်အာလပနတ္ထာဒီကေမင်္ဂတာဗိဒာနာမတ္တိသပထမဝိဘတ်တိဟောတိဘောပုရိသဘဝန္တောပုရိသဘောရာဇဘဝန္တောရာဇာနောဟိတခေဟိတခိနောပါဗျာဟိတခိနောကိုရဏတစ်ခေါက်ဆိုပါအောင်တင်ပါဗျာအာလပနေသအာလပနထာဒီကေလေကတာဗိဒာနာမတ္တိသပထမဝိဘတ်တိဟောတိဘောပုရိသဘဝန္တောပုရိသဘောရာဇဘဝန္တောရာဇာနောဟေတခေဟေတခိနောပါဗျာဟေတခိနောတဲ့အဲ့တော့အာလပနေစသူစင်ရတာပဲရှိရနော်အာလပနေစအာလုအနဲ့အပူရှိသောလေရနဲ့နိုင်ဒီအဲ့တော့ဒီတိုင်းကသူကဘာလို့သွားကြည့်ပြဝုဒ္ဓိကိုကြည့်ပြတော့ဒီအာလပနေကိုအနဲ့ပေးတဲ့အခါမှာအာလုအနဲ့အပူရှိသောလေအနဲ့နိုင်လို့ဒီလိုပေးလိုက်တယ်ပေါ့နော်အာလပနေစအာလုအနဲ့အပူရှိသောလေအနဲ့နိုင်လေရှိရပထမဆိုတဲ့စကားလုံးလိုက်လာပေါ့ပထမဝိပတ်တိဟောတိဖြစ်၏အဲဒါသုတ်ဆင်ပြီးသွားတယ်ဝုဒ္ဓိအာလပနတ္ထာတိကေအာလုအနဲ့အပုံလုံးရှိသောလေကတ္ထာဗိဒါနာမတ္တေသလေအနဲ့ကိုဟောသောသရာမြတ်၌လဲပထမဝိပတ်တိပထမဝိပတ်တိဟောတိဖြစ်၏ဘောပုရိသအိုယောက်ျားဘွန်တော်ပုရိသအိုယောက်ျားတို့ဘောရာဇာဘောရာဇာဦးမင်းဘွန်တော်ရာဇာနောဦးမင်းတို့ဟေသခေဦးမေဆွေဟေသခိနောဦးမေဆွေတို့တဲ့တမိုက်သွင်းနေလဲအနေဆိုအောင်အဲတမိုက်ဆိုလို့မရဘူးလေတမိုက်သွင်းနေဆိုလဲဆိုအောင်ညီမပါအာလပနိသအာလပနိသအလုံးအနက်အပိုရှိသောလေအနက်၌လေပထမပထမဝိပတ်တိဟောတိဖြစ်၏အာလပနတာတိကေအလုံးအနက်အပိုအလုံးရှိသောလိင်ကတာပိဌာနာမတ္တိသလေအနက်ကိုဟောသောတရားများ၌လေပထမဝိပတ်တိပထမဝိပတ်တိဟောတိဖြစ်၏ဘောပုရိသံဩယောက်ျာဘွန်တော်ပုရိသံဩယောက်ျာတို့ဘောရာဇာအိုမင်းဘွန်တော်ရာဇာနောအိုမင်းတို့ဟေတခိအိုမိတ်ဆွေဟေတခိနောအိုမိတ်ဆွေတို့အ
အလုဆိုတာခေါ်ဝေါ်ခြင်းအနဲ့ပဲပေါ့နော်အဲ့ဒီအတွက်ကြောင့်ဒါရိုးရိုးလေးနေမဟုတ်တော့ဘူးအလုအနဲ့အပုံလုံးရှိတယ်လေးအနဲ့မှာလေးအနဲ့ဖြစ်သွားပါအဲ့ဒီအနဲ့မှာတက်တာဆိုလို့ရှိရင်တော့ဒါအလုဝိဘတ်ပေါ့အလုပထမဝိဘတ်သူ့ကိုလည်းပထမလို့ပဲခေါ်တာဟုတ်ဒါမှမဟုတ်အလုပထမလို့ခေါ်တာကြတော့ဟိုသူခေါ်ဝေါ်ခြင်းအနဲ့ပုံလုံးနဲ့အနဲ့မှာတက်ထားတဲ့အတွက်ကြောင့်သူ့ကိုအလုပထမလို့ခေါ်တာပေါ့တကယ်ကတော့ပထမပဲပေါ့နော်အဲ့တော့အလုအနဲ့ပုံလုံးရှိတော့လေးအနဲ့မှာသက်တယ်ပေါ့အလမနေဆကအဲ့တော့အဲ့ဒီအာလုအမြင်မှတ်တာကြတော့တချို့နေရာတွေမှာကြတော့ဒါကိုအာလုပုံရှိပုံရှိတော့ဩဦးဇင်းကတခုတည်းတောင်နှစ်မျိုးပြင်တယ်စာဝဟိုကြည့်ဒီကြည့်ဆိုတော့လိန်ရေးတဲ့အခါမှာဒီငါးသန်းနဲ့လည်းဖြစ်နေနားနဲ့လည်းဖြစ်နေအာအာလုအနဲ့ပုံလုံးရှိတော့လေနဲ့နိုင်ပထမဆုံးအာလုအမြင်မှတ်တာပဲဖြစ်ဖြစ်လေအမြင်ဒီမှာလေမီမှတ်တယ်လို့လည်းတချို့ကသုံးတယ်အာလုအမီမှတ်တာကိုလည်းသုံးတယ်ပေါ့နော်အဲ့တော့ဒီအမီတွေကြတော့တရားကျမ်းမှာတိုက်ရိုက်မပါဘူးဆိုလို့ရှိရင်ပရသမညာပယောဂေသုံးတယ်အမီမှတ်ရမှာပေါ့နော်ပရသမညာပယောဂေသုံးတယ်အမီမှတ်ရမှာပရသမညာပယောဂေဟူသောသူဖြင့်အာလုအမီမှတ်ပေါ့အာလုအမီမှတ်လို့ဒီလိုသုံးတယ်ပေါ့နော်တချို့နေရာတွေကြလို့ရှိရင်တော့လင်းအမီမှတ်ဆိုပြီးတော့ဒီလိုသုံးနေတယ်ပေါ့နော်အဲ့ဒီသုံးတာတော့ပရဏမညာပယောဂေဟူသောသူဖြင့်အာရုအာလုအမိမဲ့ဒါပဲသုံးအောင်ပါ။တော့ကြာနှစ်ခုသွားမှန်းနေရှုပ်နေနေမယ်။အဲမြင်းဆောင်နဲ့ရေးပေးထားတာဒီလိုမျိုးလဲဒီမှာသုံးသေးတယ်ဆိုတာကိုသူဘာကြောင့်လဲဆိုလို့ရှင်အာလုအနဲ့ပုံလုံးရှိတော့လင်းလို့ပြောတဲ့အတွက်ကြောင့်သူကတချို့ဆရာတော်တွေကပရဏမညာပယောဂေဆိုပြီးအာလုအနဲ့ပုံလုံးရှိတော့လင်းမီမဲ့ဆိုပြီးတော့ဒီလိုမျိုးသုံးတယ်ပေါ့နော်။အဲ့ဒီအတွက်ကြောင့်ဒီရှေ့ကဆိုခံနဲ့ပဲဆိုအောင်ပေါ့နော်။ပရဏမညာပယောဂေဟူသောသူဖြင့်အာလုအမိမဲ့လို့သုံးအောင်အဲ့တော့ဒါပါလို့အမိမဲ့ဥရိသပေါ့နော်ဥရိသအတူကြလို့ရှင်ရယ်ခမတို့ကဥရိသောကိုယောက်ျားဟူရနေပေးသောကြောင့်လို့ပြောတယ်လို့ဒီမှာလဲဘောဥရိသဆိုတာဒီမှာကြတော့အာလို့အနဲ့ပူရှိတော့ဆိုတော့ခေါ်ဝေါ်တဲ့စကလုံးလေးထက်ထားတယ်ခေါ်ဝေါ်ခြင်းအနဲ့မာနေတယ်လို့အ내သဘောရှိနေတယ်ဆိုတာသိအောင်ဟိုယောက်ျားဟူ၍အ내ပေးသောကြောင့်လို့အဲ့တော့ပုရိသကိုတကယ်တော့ဒါဘောမတွေ့ဘူးပေါ့နော်ပုရိသပဲပုရိသကိုဘောပုရိသကိုဒီပုရိသကိုတွေ့မှာပေါ့နော်ဒါပေမဲ့အလုံးမှန်သိအောင်သင်္ကေတအနေနဲ့သူပြတာပေါ့နော်ပုရိသကိုပုရိသလေသည်ပုရိသလေသည်ပရဏမညာပယောဂေသုံးနဲ့အလုံးအမိမဲ့အလုံးမြင်မဲ့ပြီဆိုလို့ရှိရင်အလုံးမြင်မဲ့ပြီဆိုလို့ရှိရင်ဝိပဿနာဟိုယောက်ျားဟူ၍အ내ပေးသောကြောင့်အာဦးယောက်ျားဟူရနေပေးသောကြောင့်အာလပနိစဟူသောသူဖြင့်အာလုအနဲ့၌ပထမဧကဝုသီဝိဘတ်တဲ့ဒီလိုပဲဆိုအောင်ကဲဓမ္မိုက်တော်နေသူလိုက်ဘောပုရိသကျမဘောပုရိသဘောပုရိသကိုပုရိသလင်ကြီးပရသမေညာပယောဂေဟူသောသူဖြင့်ပုရိသကိုအလုံးအမည်မဲ့လို့ပြောမလားဗျာဘယ်လိုပြောလိန်အမည်မဲ့အလုံးအမည်မဲ့လို့ဆိုပြန်ပြန်မပြန်မဗျာပြန်ဆိုလိုက်မယ်ဗျာဘောပုရိတာဘောပုရိတာကိုပုရိတာလိန်ဒီပရတမညာပယောဂီဟူသောသူဖြင့်ပုရိတာကိုအလုံးအမည်မဲ့ဩယောင်ချာဟူ၍အနတ်ပြီးသောကြောင့်အလာပနိစဟူသောသူဖြင့်ပထမဧကောတိဝိပတ်သက်ဧကအမိမယမအာလပနိတိကတေညောဟူသောသုတ်ပြင်အာလုတိကိုကအမိမေအကာရပိတာအပြုမယ်ဟွန်းပြပါဗျာအကာရပိတာဒိယံဒါနမှာဟူသောသုတ်ပြင်ပုရိတ၏အဆုံးအကိုအပြုအကာရောဝဟူသောသုတ်ပြင်အကိုအရတပြုဣတတောလောဘံကာတိတိဟူသောသုတ်ဖြင့်တိဝိဘတ်ကိုချေဘောပုရိတကပြီးပါဗျာဘောပုရိတကပြီးအဲ့တော့ဓမ္မိုက်တော်အမြင်ပဲဘောပုရိတကိုဆိုလိုက်ပါဦးဓမ္မိုက်ဓမ္မဗျာဘောပုရိတကိုပုရိတဟုတ်တာဒီပရသမညာပယောဂီဟူသောသုတ်ဖြင့်ပုရိတကိုအာလုအမိမဲ့ဦးယောက်ျားဟူ၍အနေပြီးသောကြောင့်အာလပနိစဟူသောသုတ်ဖြင့်
အလုံးနဲ့နိုင်ပထမဤကဝုတ်တိဝိပတ်တဲ့အလဘဒိတိကတိယောသောတုတ်ဖြင့်အလုံးတိကိုကာအမည်နဲ့အကာရပိတာဒန္တာနာမဟုသောတုတ်ဖြင့်တိဝိပတ်ကြောင့်တိဝိပတ်ကြောင့်နှောင်းသောကြောင့်ပိဋိတာဤအာကိုအာပြုအကာရောဝဟုသောတုတ်ဖြင့်အာကိုအာဝအအရတပြုသခွင်းချေကတ်ဘောပုရိတာကပြီးပါအဲ့အစခွင်းလာအတမိုင်းဂါတိကျန်နေလေမခွင်းလာရင်တော့ငကတ်နေပါဘူးအော်ဟုတ်တယ်ဟုတ်တယ်ဂါတိခေရအောင်မနော်ခေရအောင်ပါကတမိုင်းပြန်စုမယ်ဒီမှာပြန်စုမယ်ဘောပုရိတာကိုဘောပုရိတာကိုပုရိတာဟုပဓာတိပရသမညာပယောဂီဟုသောတုတ်ဖြင့်ပုရိတာကိုအာလုအမည်နှင့်ဘောယောက်ျားဟူ၍အနက်ပေးသောကြောင့်အာလပနိစဟုသောတုတ်ဖြင့်အာလုအနေ၌ပထမဤကဝုတ်တိဝိပတ်တဲ့အာလပနိတိကတိယောသောတုတ်ဖြင့်တိဝိပတ်ကိုကပြုအကာရပိတာဒန္တာနာမဟုသောတုတ်ဖြင့်ဂါတိသတိနောင်သောကြောင့်အာကိုအာပြုအာကာရောဝဟုသောသို့ဖြင့်အာကိုအရတပြုနောက်ဂါတိချေရပါပါလေသေသတော်သေသတော်လောဘဂါတိတိဟုသောသို့ဖြင့်ဂါတိကိုချေဘောပုရိတာကပြီးပါဗျာဘောပုရိတာကပြီးကိုရနာဘွန်တော့ဘွန်တော့ပုရိသဒီပုရိသပုရိသဒီမယ်တင်ပါဗျာဘွန်တော့ပုရိသကိုပုရိသဟုလေဒီပရသမညာပြောကြဟူသောတုတ်ဖြစ်ပုရိသကိုအလုံးအမည်မဲ့ဥယောက်ချာတို့ဟူ၏ဟူ၏နပေသောကြောင့်လက်ခတ်တိပတ္တပတုတ်ဖြစ်အလုံးတက်ကိုဟောသောပုရိသတရားနောက်ပထမဘူးဝယောဝိဘတ်တဲ့တပ္ပယောနိနာမအေဟုသောတုတ်ဖြင့်ယောဝိဘတ်ကိုအာပြုတခွင်းချေကဘောဝန်တော်ပုရိတာကပြီးဤပါဗျာအဲ့တော့တမိုင်းတွင်နေဆိုရဘောရာဇာဘာနဲ့တူမအောင်ဘောရာဇာဘောပုရိတာနေပါဗျာဘောပုရိတာနေတူမယ်နော်ဘောတော်ရာဇာနောမှာကြတော့ဒါကကြတော့ယောဝိဘတ်ကိုဘာလို့မအောင်အာနောပြုမှာရှာဘာလို့ယောနာမာနောတင်နေပြယောနဲ့အာနောပေါ့နော်ဘာသာယောဘက်ကိုအာနောပြုယောနာမာနောအဲ့တော့ဒီမှာကြတော့ဂါတိကျန်တာဆူရွေးရပြီနော်အာလုံးမြင့်မှတ်တာလည်းသိပြီအာလုံးနဲ့မှာဒီအာလပနိစတို့ဖြင့်ဝိဘတ်သက်တာလည်းသိပြီဆိုတော့ကျန်တာကြတော့နန်ရွေးရဲ့သဘောတွေပဲရှိရဲဆိုတော့အဲ့ကြောင့်ဟိုဘက်မှာထပ်မြင်ကြတော့အဲ့တော့ဒီမှာကြတော့ဘာလုပ်ထားလဲသက္ကသရဏောမှာဂါတိကိုတမန်တော်နဲ့ဆိုလိုက်ဘာလုပ်ထားတယ်တင်မပြန်ဘယ်ဟာလဲပြန်သခိနောလာပြန်သခိအေးပြုတ်ကြတာပြန်ဘာလုပ်တက္ကိဝါတက္ခတော်ဂတိဝါနံဟမ်တက္ခတော်ဂတိဝါတင်းတက္ခတော်ဂတိဝါသခိနောမှာကြာလို့ရှိရင်တော့နှစ်ခုလောက်ออกมาပေါ့ဟေသခိနောဆိုတော့ယောဘတ်ကိုနောပြူတာတစ်ခုရဲ့နောက်တကဣပြူတာတစ်ခုရဲ့အဲ့တော့ယောဘတ်ကိုနောပြူတာဘာလို့တက္ခတက္တိနောနာနံဒီတုနောနာနန္ဒီသူဟာဒုကြောင့်လေနောနာနန္ဒီသူဟာကြတော့နောပြုနာဝိဘနံဝိဘတောဝိဘဒုကြောင့်အဲ့လိုဖြစ်ရမှာလေဒုကြောင့်သခန္တတသခတ္တရာအစိုးအားဤဤပြုသည်ဟောတိဖြစ်ဤအဲ့လိုပဲဖြစ်မှာလေဤပြုတာအဲ့ဒီသုံးကသခတောစာယောနောလာကြသခတောစာယောနောအဲ့တော့ဂျောဘတ်ကိုနောပြုမယ်ဒီတော့မှဘာလို့မလဲဆိုလို့ရှင်သခဏတိနောနာတာအကဲသခိနောကတော့ဓမ္မိုက်တွက်လိုက်ပါဦးဒါဆိုရင
ကျမကျမဗျာတက္ကိနောတက္ကိနောကိုတခတရာတိပြင်ဟုပြင်ပရသမိညာပရသမိညာပယောဂီဘုသောသောဖြင့်အဲ့ဒါအာလုံးအမိမဲ့လို့ဆိုရမလားဗျာအတူမှာပါတယ်လေဓမ္မကြီး။အိုအဆွေတို့လိုအနက်ပေးရမလား။ဘယ်လိုအနက်ပေးရအောင်။အိုအဆွေတို့လိုအနက်ပေးရလားလို့။အိုမိတ်ဆွေတို့မေးပြအဲ့ဒီအနက်ကိုမရနဲ့။အလိုအမိမဲ့လို့ဒီတိုင်းဆိုလို့ရနော်။အဲအလိုနဲ့နဲ့ဝိပဿနာလို့ဒီလိုဆိုလို့ရနော်။တော့ကြလို့ရှင်အဲ့ဒီအနက်ရဲ့အသက်နိုင်ဟိုဖြစ်နေမှာ။တကယ်လို့မရဘူးဆိုလို့ရှင်ဒီကကအမိမဲ့တဲ့သူက Only အဲ့ဒါကဘလို့ထဲဆိုရမှာလဲဗျာ။အဲ့ညာမဆိုတတ်ဘူးဗျာ။မဟုတ်ဘူးသခိနောကိုဟေသခိနောကိုသခတရာလီတီသခတရာလီတီအလပရဏမညာပယောဂေဟူသောသူဖြင့်ပရဏမညာပယောဂေဟူသောသူဖြင့်သခကိုအာလုအမြင်မဲ့အိုအိုမိတ်ဆွေတို့ဟူ၍အနက်ပေးသောကြောင့်အာလပနိစသို့ဖြင့်အာလုနဲ့၌ပထမဘုမဟုတမရပြီ။ကဲပြန်ဆိုပါဦးတက္ကိနောတက္ကိနောကိုတက္ကိလင်ဒီပရသမညာပယောဂီဟူသောသုတ်ဖြင့်တက္ခကိုအာလုံအမိမဲ့ကိုမိတ်ဆွေဝူ၍အနံပေးသောကြောင့်အာလာပနိကြဟူသောသုတ်ဖြင့်အာလုံအနံ၌ကိုမိတ်ဆွေတို့ဝူ၍အနံပေးသောကြောင့်ပထမဘဝယောဂီပတ်သက်တက္ခတောစာယောနောဟူသောသုတ်ဖြင့်ယောဂီပတ်ကိုနောပြုတခဲတက်တီနောနာနံတီတို့သောတုတ်ပြင်နောအပြုနာအာကိုဤပြုတခိနောနောပြုနောပါလေဘယ်နောပြုနောနောပြုကြောင့်လေဒီမှာအတ္တမရနောအပြုကြောင့်တခါတရာဤအစုံအာကိုဤပြုတခိနောကပြီးပါဗျာဒါတော့နန်ရဲ့ရုပ်တွေ့ပေါ့နော်နန်ရဲ့ရုပ်တွေ့ကိုပြန်တတိအောင်လုပ်တာပဲပေါ့နော်အဲ့တော့ဒါကာရကရဲ့သဘောကတော့ဒီလိုရဲ့ကာရကသဘောကတော့အာလုအမြင်မဲ့တာဒီလိုမှဆိုလို့ရှိရင်ဘာသိရမလဲအာလုအမြင်မဲ့တာကိုသိရမယ်အာလုအမြင်မဲ့တာဒီသရတရမရှိတဲ့အတွက်ကြောင့်အာလမနိအမှုအောင်ပရဏမညာပြောကေသုံးနဲ့အမြင်မဲ့ရမယ်အဲ့တော့အဲ့ဒီအာလုနဲ့မှပြပတ်တာဒီအာလပတိစသုံးနဲ့လက်တဲ့ဒါသိရင်ပြီးတာပါနော်အဲ့တော့ဆက်ဆက်ဒီပဲနဲ့ဒီမှာမှတ်ရမှာရှိတယ်ပေါ့နော်စသတာအာလပတိစမှာစသတာကြတော့ तू ကအာလုအနဲ့လို့ပဲပါလေအဲ့တော့ဘာသက်မှာဆိုတာကိုရှေ့ရပထမဥပ္ပဘုသက်ပါဆိုတာကိုပထမပထမကိုငင်ချင်းအနုကန္တနအနဲ့ရှိတယ်လို့လည်းယူဆတယ်တဲ့အဲ့တော့ဒါဒီအနုကန္တနအနဲ့ဆိုလို့ရှိရင်တော့ရှေးကပထမဆိုတဲ့စကလုံးကိုဒီကိုဆွဲငင်လိုက်တာပေါ့နော်အဲ့ဒီအတွက်ကြောင့်အနုကန္တနအနဲ့ရှိတယ်လို့ဒီလိုမျိုးပြောတယ်နောက်တနည်းအနေနဲ့ကအဲ့ဒီစသရာလေးနဲ့အလုံးနဲ့မှုပဲနဲ့ပထမဥပ္ပတ်သက်ချင်တယ်ပထမဥပ္ပတ်သက်ချင်တယ်အလုံးနဲ့မှတပါတခြားသောအနဲ့လေးမှာသက်ချင်တယ်ဆိုလို့ရှိရင်စသရာနဲ့သက်နိုင်တယ်အဲ့ဒီကြတော့ဂရိုင်းအနဲ့သံပရန်အနဲ့အပရန်နဲ့စသောနဲ့အများကြီးပဲဒါကိုနောက်ကြမှဒီစသောနဲ့ဘာတွေယူတယ်လဲအလမနီစစသရာနဲ့သက်နိုင်တဲ့အနဲ့တွေကိုဒီနားလေးမှာထည့်ရေးပေးဦးမယ်အခုတော့ဒီတိုင်းပဲမှတ်ထားဖို့ပေါ့နော်ဂရိုင်းသံပရန်အပရန်စသောအခြားသောအနဲ့များ၌ပထမသက်ချင်းကိုစီးယူခြင်းသမုစီအနဲ့ရှိပါတယ်တဲ့အဲ့တော့သမုစီအနဲ့ယူဆလိုက်တယ်ဆိုလို့ရှိရင်တော့အဲ့ဒါကိုအလုံးအနဲ့အပြင်တခြားသောဂရိုင်းသံပဒံအပဒံခေတုစရှိတဲ့အနဲ့တွေမှာပထမဥပ္ပတ်လက်နိုင်သွားတယ်အဲ့ဒီအခြေကြလို့ရှိရင်တော့ဒီအလမနိစသုံးနဲ့ရှိသောစသတာဖြင့်အဲ့ဒီစသတာဖြင့်ဂရိုင်းနဲ့နိုင်ပထမဧကုသီဝတ်သက်ပထမဘုရုပ်ဘတ်သက်ဒီလိုမျိုးသက်မှာပေါ့နော်အဲ့လိုဆိုဒါကကြတော့ပါဠိတော်လေးမှာလာမှာဒါပါဠိတော်လေးမှာဒီမှာပြရို့တတ်ရမှာပေါ့ပြရို့မရှိဘူးအဲ့တော့အလမနိစသုံးနဲ့ရှိသောစသတာဖြင့်မကရိုင်းနဲ့နိုင်သမဏနဲ့နိုင်အပထမဥပ္ပသက်လို့ဒီလိုမျိုးဆိုတာပေါ့နော်အဲ့ဒီအခိုက်ဆိုလို့ရှိရင်တော့ဒီစသရာတွေကသမုစီအနဲ့ရှိသွားပါတယ်လို့ပြောပါမနော်အဲ့တော့ဒါကြတော့စသရာရဲ့အကျိုးဆိုလို့ရှိရင်အဲ့ဒီအလပနိစစသရာနဲ့ကရိုင်းသမဏအနဲ့တွေမှာလည်းပထမဥပ္ပသက်သေးတယ်ပေါ့ဒါပြရွေးကြတော့ခစ္စည်းဆေကထုတ်မပြပါဘူးပါဠိတော်ထာဂရာတွေမှာတော့ရှိတယ်ပေါ့နော်အဲ့တော့ဒါတစ်ချက်ပေါ့နော်စသရာနဲ့နောက်တစ်ခုကအာလုကိုအာဒီအကာရကရဲ့ဖြစ်ခြင်းအကြောင်းတော့ပုစင်မှာတော့အကုန်လုံးဒိဗယ်ပြည့်စုံအကာရကမြေပုံတွေအကာရကရဲ့လက္ခဏာတွေအကုန်လုံးပြပြီးသားဒါပေမဲ့ဒီမှာထူခြားတဲ့ဟာလေးကိုတိုက်ရိုက်ထူခြားတဲ့ဟာတွေကြာလို့ရှိရင်လည်းဒါကြတဲ့အလင်းသင်းတွေလို့ရေးပေးသွားမှာပေါ့နော်
Aluwa agaragame, palo agaragapse resolution. Kowo ya che night, kiriya ne. Abdulochin bono. Abdulochin sergeant, wajin sara, kiriya ne, sasa mesida dwenya, alu di agaraga, vivare. Duaro. Rubadi resolution of meaning, no? I mean, rubadi movement and alu, namine, jang bono, nesabo, degalu, namu bono. Rubadi nine, da rubadi ribe, rubadi nine, nanji yola resolution, eh? Wa rubadi a debe udibida, degalu chain nine, oh nene, the ra nine usabiro, didn't detain in a usabiro made a solution, a yam, no? Core chima, kiriya ne, sesam machine, dwenya, alu di, akaraga, vivare. Hello, Sambua, Kovochi Makiria machine, Pibi in ya, a Saint Tawara, Alamana, Karaka, Makoyare, Hello, Alugu, Adam Karakalu Makoabu, Agaraga, Medias at the Pogono, Aluya Agaraka, Mizin Jomo. Hello, a solution within the room Alabanisa look busy, Bono. Currently, the Dia, currently, the Dia Jaro, Karenia, the Karana Karaka, the Dia Uba de Bono. Karanego, Karana Karaki Rupin like there, Pita Diago, Tadia Ubadi Rupin Lavido, Kriya Tapi Lemon, Hodi, Dadi Mirudi Pibaba, Karana Karagate, Tadia Ubadi Hodi, Aro Agina Kude, Sabe di, Manada, Manada se, Padote na, Manada se, Padote na, Manada se, Padanina, Kayena Kamakrodi. Aro, am I done in that? Karana Karaka, now we bet that Abono, we bet that do. Aro. Now we better the Zua, Karaga the Boa, and Mimeda, we better than Nakushi de Zura. Eh, Karana, Karaga, Mimeda, Badu. Hinawa, what is it? Yeah. Hinawa, Kayeti, Tankarana. Hinawa, Kayeti, Tankarana. Aroda, Lueda, Dizoga, Lulavi, Karana Karaga, Matadia, we better the Zura, a Karana Karaga, and Mimeda, Male, Hinawa, Kayeti, Tankarana solution, Yamamono. Care the my web, Bali Sulebao. อาลีโนครับอืมกรณีตัตติยันติมะเปียกรณีตัตติยันกรณกะระกิตัตติยาวิบัตติโหติเอกีนาโกโกติงเออกุติงทำไมติมะเอกีนากุติงสาปิติมนาตาสีปโดฏีนามนาตาสีปะตะปะตันนีนากายีนาแกมังกะโรติ ธรรมดีหาได้ดูหุดเลยเว้ยมนาดาสิปโดฏีนาธรรมดีอ่ะโอ้อิญอวังอ่ะเปียปฐมาอุซงว่าสักคู่บาล่ะมั้ยทีอ่ะธรรมบดาบ่เนาะธรรมดีอ่ะเออนะกรณีตัตติยาเนี่ยกรณีกระไรเนี่ยไหนเนี่ยตัตติยาวิบัตติโหติภิกรณกะระเกกรณกะระกะ၌ตัตติยาวิบัตติตัตติยาวิบัตติโหติภิอีเอกีนามีภิกุเต กูเด่นโกอะกูเด่นว่ามาแตกโกเลยบ่ถามพี่ว่าบ่เนาะกูเต็งโกวาแตกโกโกบ่สาเปติลองซีอีบ่มีลองซีเลยบ่เนาะมีไตอีบ่ปะโดเทนะปิมาหลุดอวาเพศีซอมนะตาสิทธิ์เพมนะตาสิทธิ์มนะตาสิทธิ์เพมนะตาสิทธิ์เพดาเวอะห่าโหมาโหแทบแทบพี่รอแทบแน่เนี่ยแทบไปถ่าบ่เนาะอุมา บาเรอุสาตะคายะอยู่ไปนะบาตะดิวะอเกยล้วยมุลียอสุอะมนะตาบะนันนีนะจีลินโดมนะตาสิมนะตาสิภิมนะตาสิภิเสบาตะดิเอเสอูบาเนตด้วยมาสุอะเสอูตะคายะแทบไปเสบาตะดิอเกยล้วยมุลียอสุอะกายีนะกูภิแกมันหมู่กูกะรอติปิอีเอทำไมดออิเมอะเนสุแลบ่าวทำไม ครับครับครับนี้ตัตติยากรณีกระไรเนี่ยไหนตัตติยาตัตติยาวิปัตติโหติภิอิกรณกะระกิกรณกะระกะไหนตัตติยาวิปัตติตัตติยาวิปัตติโหติภิอิอะกีนามีภิกุเตกุติเตโกโกสาเปติลังสีอิวาตัยอิปะทุฏฐีนะติมาหลุโดวาพัชชีอัตโตมนัตตาสิทธิ์ สีบาตติวะอเกยล้วยหมู่เลยเปียวสู่อั่นปะตันนีนาจีลินโดมนัตตาสิทธิ์ภิสีบาตติวะอเกยล้วยหมู่เลยเปียวสู่อั่นกายีนากูภิกัมมันอหุกูกรอติปิ่วอีบาเหมีย
ဒီအဲ့တော့ဒါတော့လွယ်ပါတယ်ပေါ့နော်အဂိနာမိဖြစ်ဆိုတော့အဲ့မှာဒီဟာကိုအကရကအမြင်မဲ့တာကြတော့ကရဏအဂိကိုကရကကရဏအမြင်မဲ့တာကြတော့ယိနဝါကေကေကြီးတေတံကရဏသို့ဖြစ်ကရဏအမြင်မဲ့မယ်ပြီးတော့ဒီသုံးနဲ့နာဥပဒေမှာပြီးမှာပေါ့နော်အဲ့တော့မခက်ပါဘူးအဲ့တော့တမိုင်းတော်နေဆိုလဲအဂိနာဆိုလဲအောင်အမရအကိနာအကိနာကိုအကိလင်ဒီဂျီနာဝါအဲ့ဒီသုံးနေလားဗျာကရဏတတ္တရာနေမှာဘူးနော်ဗျာဟာသူကဝိပဿနာမလေးအမြင်မဲ့အောင်ပါလေကရဏကာရကအမြင်ရအောင်အရင်လုပ်ပေးရမလားတမတမဗျာအကိနာကိုအကိလင်ဒီကရဏတတ္တရာဟူသောသုံးဖြင့်ဒီနဝကိရတဲ့တံကရဏလေးတမိုင်ကရဏအကိကိုကရဏကာရကအမြင်မှတ်ရမှာလေတမိုင်ပါအကိနာကိုအကိလင်ဒီရေဒီနဝကရိယတိတံကရဏဟူသောသုံးဖြင့်အကိကိုကရဏကာရကအမြင်မဲ့ရှင်းဝေအနပိသောကြောင့်ကရဏီတတ္တရာဟူသောသုံးဖြင့်ကရိုင်းအနက်၌တတ္တရာဤကောနာဝိပတ္တအကိနာကပြီပါအကိနာပြီအဲ့ဒါဖြစ်ပဲပေါ့နော်အကုန်လုံးဖြစ်ပဲအဲ့တော့ဒါပြတာပေါ့နော်ဓမ္မိုင်းတော်နေလေကဲလွယ်တဲ့မနတာကိုတွေ့လိုက်ဓမ္မိုင်းရမနတာမနတာမနတာကိုမနာဟုလိန်တီအေယနာဝကရိယတိတံကရဏံဟူသောသုံးဖြင့်ကရဏဟာကရဏအမိမဲ့ဖြင့်ကရဏကရဏကကရဏကာရကအမိမဲ့လို့ဆိုတာနော်တင်ပါဗျာယေနာဝကရိယရတိတံကရဏံဟူသောသုံးဖြင့်ကရဏကာရကအမိမဲ့ဖြင့်ဟူ၍အနက်ပေးသောကြောင့်ကရဏီတတ္တရာဟူသောသုံးဖြင့်ကရိုင်းနေ၌တတ္တရာဧကဝုဏဝိပတ်သက်နာဝိဘတ်တက်ပြီးတော့တောရမှာဆိုတော့တောအာပြုမှာမနောကနာတိတောသမိန်နာနာမိအာမနောကနာတိတောသမိန်နာနာမိအာဟူသောတုတ်ဖြင့်မနနာနာဝိဘတ်ကိုအာပြုပြီးတော့တလာအာကြောင့်ဆိုတော့တတရေဝါကမောဟူသောတုတ်ဖြင့်အဲရှေးနိုင်တလာပြီးတော့တလာပြီးမနတာကပြီးပါဗျာမနတာကပြီးပေါ့အဲ့ဒါမနတာကပြီးမနတာကပြီးအဲ့တော့ဒီမှာကရဏကာရကေလို့ပြောလို့ဒါကရဏကာရကအမိမဲ့လို့ကရိုင်းအမိမဲ့လို့ဆိုရင်လည်းရတာပေါ့နော်အဲ့တော့တခါတည်းကြလို့ရှိရင်လည်းအဲ့ဒီစကလုံးပုံမှာတော့ဒါအေးဟိုမျိုးမဖြစ်နဲ့ပေါ့နော်အဲ့တော့ကရိုင်းအမိမဲ့လို့လည်းရတယ်ကရဏကာရကလို့ပြောတဲ့အတိုင်းသူ့အတိုင်းကရဏကာရကအမိမဲ့လို့ပြောလည်းရတာပေါ့နော်ပဒုထေနပဒုထတိမယ်ပေါ့ပဒုထေနဘဒုထေနာဘဒုထတိမယ်ကိုရဏဘဒုထေနာတွေ့အောင်တင်ပါဗျာဘဒုထေနာကိုဘဒုထသရာဂျိနဝါကရိယတေတံကရဏံဟူသောတုတ်ဖြင့်ဘဒုထကိုကရိုင်းမိမယ်ဖြစ်ဝေနေပေသောကြောင့်ကရဏေတတ္တိယတုတ်ဖြင့်ကရိုင်းနဲ့၌တတ္တိယကိုနာဝိဘတ်သက်ဘတော်နေနာတုတ်ဖြင့်နာဝိဘတ်ကိုအေနာပြုထာခွင်းခြင်းကဘဒုထေနာဘဒုထေနာကပြည်ပါနော်အဲ့တော့ဒီသုံးယုံရပြီဆိုလို့ရှင်ဒီမနတာပတန်နေနာကာယနာရပြီပေါ့နော်အဲ့တော့ဒါတွေတော့မတွေ့တော့ဘူးပေါ့နော်အဲ့တော့ဒီသုံးယုံတွေ့လိုက်တယ်ဆိုလို့ရှင်ဒီသုံးမှာရပြီပေါ့နော်ပဟာတိယောဂေစပေါ့ပဟာတိယောဂေစအဲ့တော့ဒီသုံးမှာပဟာတိယောဂေမှာပဟာကမဟာအာဒီကအစရှိသည်လို့သိပဲရပါဘူးယောဂီကရှင်တာပေါ့အဲ့ဒီရှင်တဲ့အခါမှာလည်းပဲရှေ့ရတတိယဝိပတ်လိုက်လာတယ်ဆိုတော့ဒီစတွေကတတိယဝိပတ်သက်မယ်ဆိုတာပြနေတယ်လို့ဖြစ်သွားပါတော့အဲ့တော့အဲ့ဒါကိုဒီသာဒီယောဂီကိုဖွင့်တဲ့အခါမှာတော့အဋ္ဌသရာလေးပါဖွင့်ပြီးတော့ယောဂတ်ထေဆိုတော့သာဒီယောဂတ်ထေသာဒီယောဂတ်ထေစတတိယဝိပတ်ဒီဟောတိတတိယဝိပတ်ဒီဟောတိအဲ့တော့ပြပြီသဟာပိခေကေနလံကောဥပဒထံကရေယတပြန့်ဝိနာပိဂေကေနနောက်တကမဟာတာဘိက္ခုသံဃေနသတ္တေသဟသေန
Laman mida le. Pada mai dona itu le, balik sulai bau. Kemarin. Tadi yogi sa, tadi yoga cinta, tadi awi pergi oji, tadi kekina tengko upo tercek keria, ina di kekina, maha jabe ku tengina tadi, tadi na teman mija wajah. Nami dah le, ada tadi yogi sa, mana bima? Tadi yogi sa, tengen sa bahama, di mana ane sama bahasa lu be. Jangan hantu dia mana. Tadi yogi sa, bahasa sih itu teradunya siapa naik le, tabo dah naik bini mana, tu siapa naik bini. Di tema sali mabau bini, sali bahama. Tadi yogi sa, bahasa sih itu teradunya siapa naik le, tadi ya wibadi, hodi pih, kalau siapa udah suai bini mana, ke awalnya. Tadi yoga itu seruara nemu bilai. Nampu kue beli aje, oh nampu kue beli tu, di awam mana sih lu ram? Nih, oh, di negara surat yang malah ada usaha, lah di yoga u, bukti ada kama, bukti ada kama, lah di yoga ati salu. Alu kuat eh, boh di mana ya lah sudah, terajang ngap cara le. Adi ada jangan di serva di house juga lo, ane bi lah mana. Tadi yogi, ada dah di hari dah di mabuk siapa lo ane bi lah mana. Lah di yogi tu, tadi yogi ati sa alu ane bi le. Adi ada jangan, lah di yogi Saha asasi itu teradunya si si yang naik lagang, si yang naik lagang, atisa, saha terai ane, saha tan naik lagang, ni mungkin dua bo, saha di yoga ane ye, saha tan, di lupa jalan si yang uzah, saha di yoga ane, atiga, saha tan ane pula, atisa, saha terai ane, saha tan naik lagang, tadi ya ubadi, hodi pih, kekina, kega yang yune, saha bi Lahabi dakwali lengko lengadi ubodatan ubogo kerja biunai kegina kega jahan yune winabi kenyuli siya di ubodatan dari tabirai mana lengko lengadi ubodatan ubogo kerja biunai winabi kegina ma di mana tunggulai tabirai mana adu dakwali biunai deh kenyuli biunai deh sura dihalil ไม่ได้เดี๋ยวทำไม่สุดหรอกมหาดาบิกุลังกีน่ะมหาดามยาสวาโนบิกุลังกีน่ะยังตั้งงานเนี่ยได้เด็กกว่ามหาดามยาสวาโนบิกุลังกีน่ะยังตั้งงานเนี่ยได้เด็กกว่าแล้วเหตุนี้น่ะแต่ท้องเนี่ยแต่ท้องเนี่ยแล้วมันอันนี้อันเนี้ยมีด่าในเสียงอากูอีเราทำไมโดยมีอันนี้สุไลบ่าวที่มาเนี่ย ถ้าที่โยกีสะถ้าที่โยกีสะถ้าสาธิตตระรู้ในเชียงในเลยตัดดียาตัดดียาวิบัติพอดีเพียรถ้าที่โยกีถ้าสาธิตตระรู้ในเชียงในแล้วก็อธิษฐานถ้าตระรู้ในถ้าท่านในแล้วก็ตัดดียาวิบัติตัดดียาวิบัติพอดีเพียรแก่กินนะแก่กายหันยูเนต้าแก่กามอะไร แต่มาเวลาแต่ก็แต่มาแก่กินนะแก่กายยังอยู่เนี่ยแต่หาปีตะกว่าเลยแตงโกแตงกาดีวัวตะแทงวัวกูกระยาพิวนัยแก่กินนะยังอยู่เนี่ยวินาปีกินอยู่เลยแตงโกแตงกาดีวัวตะแทงวัวกูกระยาพิวนัยมหาดามยาสวาโดไปคู่แตงกินนะยังอาเป้าเนี่ยแต่เด็กตะกว่า ถ้าตีน่ะแต่เท้าเนี่ยแต่มันอันนี้อันเนี้ยมีตาในเสียงอากงอีกแบบเนี้ยแล้วดีดูยังอันนี้เดียวพี่อายุอันนี้เดียวยามาบ้าลุเลสุดลุเชนอุ้งนุกาคุณเงินนั้นเยอะเยอะสุดว่าอันนี้เดียวไม่เจอว่าเดียวนาวิบันดีเดียวสุดลุเชนนาวิบันสุดลุเชนพี่ลุเบียมาเราหนาวิบันพี่ลุเบียละหมู่กันนะพี่ลุเบียละดีดูมาเนี่ยลุเบียละอันนี้เดียวเนี่ยดีดูมาบ้าเลย
အဲ့ဒါကိုရအောင်လုပ်ထားမှာပေါ့အဲ့တော့ तू ကလည်းဒါဘယ်ကနေစပေးလို့ပြရမှာမသိဘူးဖြစ်နေမှာပေါ့နော်တကယ်ကတော့သိရင်တော့လွယ်တာပေါ့နော်အခုချိန်မှာအစပဲဖြစ်နေတယ်ဒီအဲ့တွေကခက်တယ်အဲ့တော့ဒီတို့ရဲ့အဲ့တွေကလည်းမင်းနိုင်တယ်အဲ့ဒီမင်းနိုင်ဆိုအဲ့ထဲမှာမှာဒီတို့ရဲ့ပြရွတ်ထဲကသဟသေနာသမန်မိတာပဲအဲ့တော့သမန်လည်းဘာမှန်းသိချင်မှသိမှာမိတာလည်းဘာမှန်းသိဖို့မလွယ်ဘူးပေါ့နော်အခုချိန်ကတော့စုံနေတဲ့ချိန်လို့သိတာကြာသွားရင်ဒီဟာတွေကဖြင့်လားနှင်းလားသမန်ပါလဲလို့အဲ့လိုမျိုးဖြစ်တတ်တယ်အဲ့ဒီအတွက်ကြောင့်ဒီအဲ့တွေကသမုဘမှာမေးနိုင်တယ်ပေါ့တဟသေနာသမန်မိတာအဲ့တော့အခြေကတော့ဟိုဟာဖြစ်သွားပါပြီအဲ့တော့ AC ဘက်ဟိုဟာဖြစ်အောင်ဒီနေ့တော့ဒီမှာပဲရထားလိုက်အောင်ပေါ့နော်နောက်နေ့မှာပဲအတိပယ်တွေရုပ်တွေ့တွေသွားအောင်အဲ့တော့ဒါလေးကြိုကြည့်ထားလို့ရတာပေါ့နိဒါဒီရောကအနေနဲ့ဟိုဟာနဲ့ဥစားအဲ့တော့ဒီနေ့တော့ဦးဇင်းတို့ဒီမှာပဲရလိုက်အောင်